တဲ့ဆက်တကူနဲ့တတိမတ်တဲ့တဲ့ချော်ရပေါ့နော်အာနနာကြီးနဲ့ဆက်နေနေပြီပေါ့နော်ဒီချက်ပေါ့နော်အာမနေ့တော့ပြောနေကြတယ်အတရားဓမ္မအားတော့ရှင်တကယ်ရဖို့ရတော့သူရှဲတရားဓမ္မသိနိုင်တဲ့ဒီခြင်းတွေကိုကြည့်လိုက်လို့ရှင်တရားဓမ္မသိနိုင်တာဟာတော့ဖြင့်ဒီရှိကပြုလုပ်ခဲ့တဲ့အရာတွေကြောင့်ဒီမှာဖြစ်တာလို့ဆိုတဲ့ခံယူချက်လည်းမရှိရပဲမရှိပဲဖြစ်ရလိမ့်မယ်နောက်တစ်ခါကိုယ်ကိုအော်အစိုးရနေတယ်ဆိုတော့သူကနေပြီးတော့ဖန်ပြန်လိုက်လို့ကိုကဖန်ပြန်ကပုံကူဖြစ်တယ်လို့ဆိုတာမျိုးလည်းပဲမခံရပဲဖြစ်ရမယ်။ဘာအကြောင်းမှမရှိဘဲနဲ့ငါတို့ဖြစ်ထွန်းနေတာလို့ဆိုတာမျိုးလည်းပဲမခံရပဲဖြစ်ရမယ်လို့ဆို။အဲ့ဒီမခံယူချက်မခံယူရမယ့်အချက်သုံးချက်ကတစ်ချက်မဟုတ်တစ်ချက်နဲ့လူတွေဒီမှာအလုံးလူတွေဒီမှာဖြစ်နေအောင်တွေ့ရတော့အော်ဒီသူတွေဟာဘယ်တရားဆိုတာရှိပါတော့လဲလို့ဘယ်လိုမျိုးပြောအောင်ပါတော့။ဘယ်လိုလုပ်စင်တော့တရားဆိုတာတကယ်ကြတော့ဘာနဲ့သတ်မှတ်ရမယ်လို့အတိအဖြစ်နေဟုတ်ရနော်။အဲတရားဆိုတော့ဘာနဲ့သတ်မှတ်မယ်လို့မသိရဆိုရှေ့ရပြုလုပ်ခဲ့တဲ့ဟာတွေကြောင့်ဖြစ်တာလို့ခံယူရင်အဲရှေ့ရဟာတွေပြုလုပ်တာပဲဖြစ်ရမှာပေါ့နော်။ဘယ်လိုနဲ့ကိုအစိုးရတဲ့သူကနေနေပါနာဖန်ဆင်းတဲ့သူကနေပြီးတော့ပြုလုပ်ထားတာဆိုရင်ဖန်ဆင်းသူကြိုက်ကိုလိုက်လုပ်နေတာတရားပဲလို့သူကမှတ်ယူပါတော့နော်တော့ဘာအကြောင်းမှမရှိဘူးအဲသူဖြစ်ခြင်းလို့ဖြစ်တာလို့ထင်တာလည်းပဲအဲသူဖြစ်ခြင်းလို့ဖြစ်အောင်ထားတာဒီကလည်းတရားတယ်လို့ဆိုတာပြောလို့လို့ဖြစ်လိမ့်မယ်ထင်တယ်ကြာနော်မှန်ပါဗျာအဲဘာဖြစ်လို့လဲလို့ဆိုရင်တော့နောက်တိုင်းဥရောပတိုက်ကပဲပေါ့နော်ဒီပါလေအဲမောသဒ္ဒနာတရားပေါ့နော်အဲ့ဒီသဒ္ဒနာတရားဆိုလို့ရှိရင်အဲ့ဒီသဒ္ဒနာတရားထဲမှာပုံတစ်ခုပါဆိုလို့ရှိရင်လူတယောက်ကသူ့ရဲ့အမေကလည်းပဲတယောက်ထဲရှိတယ်သူကလည်းတယောက်ထဲရှိတယ်သူတိုင်းပြည်လည်းပဲအခက်ခဲတဲ့ကြုံတိကြုံတွေ့နေရတယ်။အဲ့ဒီအချိန်မှာဆိုရင်တော့သူတိုင်းပြည်ရဲ့အခက်ခဲကိုလိုက်ပြီးဖြေရှင်းတာတင်ရသလား။သူ့မိနာမှာသူကနေပြည်သူနေထိုင်တာတင်ရသလား။သူ့မိနာမှာနေထိုင်ပြီးတော့ပြည်သူတာမျိုးဆိုရင်တော့လည်းတိုင်းပြည်တာဝန်မထနိုင်ဘူးပေါ့နော်။မှန်ပါဘူး။တိုင်းပြည်တာဝန်ထမယ်ဆိုရင်တော့လည်းသူ့မိနာမှာနေပြီးပြည်သူတာမျိုးမလုပ်နိုင်ဘူးပေါ့ရနော်။မှန်ပါဘူး။အဲ့ဒီခုဖြစ်နေတော့သူ့အနေနဲ့မဆုံးဖြတ်နိုင်မဆုံးဖြတ်နိုင်တဲ့အခါကျတော့အဲဆုံးဖြတ်နိုင်တယ်လို့ထင်ရတဲ့ဆရာကြီးတယောက်ရှိသူကမေးရပါတော့တော့မေးတဲ့အခါကျဘယ်ဟာကမှန်တယ်လဲဘယ်ဟာကလောက်ပါလဲပေါ့အဲ့ဒါဆိုဆရာကြီးလည်းသူ့ပြန်မေးလိုက်တယ်မင်းဘာလို့ချင်တယ်လဲလို့မင်းဘာလို့ချင်တယ်လဲလို့ဆိုတဲ့အခါကျတော့ကျွန်တော်တို့တိုင်းပြည်ရဲ့တောင်ပဲထာနာကိုလုံးလိုက်ခြင်းနဲ့လို့ပြောတယ်ပေါ့နော်။အေးအဲ့ဒါလုံးပေါ့ကွာအဲ့ဒါမှန်တာပဲလို့။အဲ့လိုပြောလိုက်တယ်တဲ့။ဆိုတော့အကြောင်းအမှမရှိတာဆိုတဲ့အခါကျတော့ဟုတ်တယ်မလားနော်။အတုသိခဲ့ဖြစ်သွားတဲ့ဟာကိုဒီမှာပေါ့။မှန်ပါဗျာ။အဲ့ဒီဝါဒကိုပဲဘာဝါဒလို့ပြောဆိုတော့ယူတာပဋ္ဌာနာဝါဒလို့ဘယ်လိုမျိုးလို့ပြောတာပေါ့လားနော်။ဟုတ်လား။ဖြစ်တည်မှုပဒနာဝါဒဖြစ်တည်မှုပဒနာဝါဒဟောတော့ဆိုဝိညာဉ်တော့လူသာပဒနာဝါဒဟောလူရဲ့ဖြစ်တည်မှုပဒနာထားဆိုခင်ဗျာတော့အဲလူမျိုးလူဖြစ်သွားတယ်ဆိုတော့သူကဘာအကြောင်းမှမရှိဘူးဆိုတဲ့အဓိပ္ပာယ်ပေါ့တော့အဲလိုပေါ့လားအဲလိုလို့နောက်တစ်ခါတိတရာတော်ကြတဲ့အထိတိုင်းမြေတောင်ဟောဖြစ်တရားနေပြီးတော့အဲစိတ်ကလည်းမပြီးသေးတဲ့အတွက်သူ့မိနေဘောင်းမှုလို့ဆိုတာနဲ့သူပြန်လာတယ်ပေါ့တော့ရှေ့ရနေပြီ။ပြန်လာပြီးတော့သူ့မိမပြုစုပြီးနေတော့သူ့မိအပြင်သူလက်လွတ်လို့မရနိုင်အောင်တဲ့အနေထား။
မှရှိတယ်လို့ဆိုတာမျိုးလို့သူစိတ်နဲ့ထင်တာပေါ့နော်။မှန်ပါဗျာ။အဲ့လိုဆိုတော့သူငါမေးနာမဲ့ဆက်နေနေတာကောင်းသလားတော့ငါဝန်ထမ်းနေတဲ့တက်သေးကိုပဲငါရှိတော့ဝင်ပြန်သွားတာကောင်းသလားလို့ဆိုတော့ဆုံးပြန်နိုင်ကြမှုတဲ့။မှန်ပါဒါနဲ့အဲ့ဆရာကြီးဒီဝတ်သွားမိတဲ့ဆရာကြီးအဲ့ဒီလိုလေကျွန်တော်မှဖြစ်တယ်။ခြေထောက်ကိုပဲကျွန်တော်ပြန်သွားရမှာ။တော့မဟုတ်လည်းပဲကျွန်တော်ရဲ့အမေနာမှာပဲကျွန်တော်နေပြီးတော့ပြုလုပ်ပြီးရရမလားလို့နေတာမှန်မလားလို့မေးတဲ့အခါကျတော့အဲ့ဆရာကြီးလည်းသူ့ကိုရံပြန်မေးတာပဲပေါ့နော်။သူ့ပြန်မေးတဲ့အခါကျအာကျွန်တော်ပြန်ကျွန်တော်အမေကိုပြုလုပ်ပြီးနေချင်တော့တာပဲလို့အဲ့လိုဖြေခဲ့တဲ့။ဒီအဲ့လားမနေပါလို့ပြောတယ်သူကတော့ကိုကအမေကိုပြုစုကျင်နေတဲ့အခါအမေပြုစုကျင်တာအမှန်နဲ့ကိုတိုင်းပြည်တော်ဝန်ထမ်းကျင်တဲ့အခါမှာအမေနဲ့ခွာပြီးတိုင်းပြည်တော်ဝန်ထမ်းတာအမှန်နဲ့သူကတော့သူ့မှာဖြစ်တည်တဲ့ဟာမှန်တာပဲပေါ့ဒါဆိုတော့ဘာအကြောင်းမှမရှိဘူးဆိုတဲ့အတိပဲပေါ့တော့ဟုတ်ပါဗျာအဲ့လိုမျိုးလို့ဖြစ်တယ်ပေါ့အဲ့တော့အာဟိတုကဝါဒလို့ဆိုတဲ့ချက်မှာသူရအဲ့လိုပါပဲဒါကိုဖြစ်ချင်တာအတိုင်းဖြစ်တာကိုပဲလုပ်ကြတာပေါ့ဗျာတော့မှန်ပါဗျာအခုဝင်ပြီတော့အဲ့လိုမျိုးလည်းဖြစ်တယ်ဗျာတော့ဖြစ်တာကိုလူရွယ်တိုင်းလိုလိုကိုဖြစ်ချင်တာကိုပဲလုပ်ကြတာပေါ့မှန်တယ်လို့ထင်တာပဲမဟုတ်လားမှန်ပါဗျာအဲ့တော့ကိုဖြစ်ချင်တာဟာတော့ဖြစ်မှန်တယ်အဲ့ကိုဖြစ်ချင်တာမဟုတ်တာဒီရှိကိုကိုလောက်ပါလို့ထင်တော့ကိုလေးလိုက်တာဒါပေါ့မှန်ကောင်းတယ်အဲ့လိုထင်တာပေါ့နော်ဟုတ်ပါဗျာအဲ့လိုလူရလည်းဘယ်လိုလုပ်ပြီးတရားတည်ပါတော့လဲပေါ့နော်မှန်ပါဗျာအဲ့လိုဆိုတော့ယုတ်လို့ဘုရားလက်ထက်ရောက်လာတဲ့ခါကျတော့ယုတ်လို့ဘုရားကတော့သူတရားဟောတယ်ဗျာသူဟောတဲ့တရားတော့ယူယူပဲဗျာမှန်ပါဘာဟောလဲဆိုတဲ့ခါကျတော့မတရားတာရဲ့တရားတာရဲ့မတရားတာကြောင့်ဖြစ်ပေါ်တဲ့အပြစ်အနာစာရဲ့တရားတာကြောင့်ဖြစ်တဲ့တခါအပြစ်အနာစာတွေမဖြစ်ခိုင်းတဲ့ဒီတူခရရှိရာရဲ့ဒီချက်လေးချက်ကိုတို့တင်ပြီးတော့ပြောလိုက်တဲ့အခါမှာဟောဒါဖြင့်ယူလေးပဲဒါလူတိုင်းတည်တိုင်းတဲ့အနေအားရှိရပဲလို့ထင်ကျက်ပြပဲပေါ့နော်ဒါကိုဘာလို့ပြောရသလဲဆိုတော့အရိယသစ္စာဒါအရိယဆိုတဲ့စကားလည်းပဲအခုဖြစ်ပါလေနည်းနည်းသုံးတဲ့ပုံရှိတယ်ဗျာဟိုဒီလိုဒီလိုကလူခွင့်ရေးကောင်းစီပဲလို့ထင်တယ်ဘုရားဘာတိုင်စေသာလာနိုင်မှာဆွေးနွေးကြတာကိုအရိယာသူလူဝဲလို့သူတို့ခေါ်ရပါလား။ဟုတ်ပါဘူး။အရိယာသူလူဝဲဆိုတာသူတို့ဒီမှာအရိယာဆိုတဲ့အတုံးတုံးလည်းပဲရှိသေးတာဟာလို့ပေါ့နော်။အဲဆိုတော့ရောယူယူဒီအတိအမြင်ရှိတဲ့သူရဲ့သူလူဝဲပေါ့ဗျာ။ကိုယ်ဝါဒနိုင်အောင်ကိုယ်ဝါဒမရှုံးအောင်အဲလိုမျိုးလိုလည်းမပါဘူးပေါ့နော်။အဲလိုဆိုတော့တရားဟောအရိယာသူလူဝဲလို့ခေါ်သလိုရှိတာကသူတို့ဘုရားပြောခဲ့တယ်ဆိုတဲ့ဟာလည်းပဲအရိယာလို့ဆိုတာတကယ်ယူယူပဲဗျာတော့ယူယူလူတိုင်းကိုတခါလဲသိနိုင်တဲ့အနေအထားရှိတဲ့ဟာဖြစ်တယ်။ဒါဆိုလူတိုင်းသိနိုင်တဲ့အနေအထားရှိတဲ့ဟာဖြစ်တယ်လို့ဆိုရင်လူတိုင်းကတော့မသိဘူးဗျာတော့လူတိုင်းမသိဘူးလို့ဆိုတာကဟိုတယောက်တည်းချမ်းနေလို့လူတိုင်းမသိဘူးလို့ပြောတာမဟုတ်ပဲနဲ့တယောက်တိုင်းကိုဘယ်သူမှမသိတာကိုလူတိုင်းမသိတာလို့ပြောတာများတော့အာဘယ်နဲ့ယူရဲလို့ပြောရဲလူတိုင်းမသိဘူးလေအဲပြောရရဆိုတော့ဘယ်လိုဖြစ်တာလဲပေါ့နော်။ဒါပေမဲ့လို့တတ်မှတ်ချက်ကတော့တကယ်ပဲဒါအမတရားတာလုပ်လို့ရှိရင်တော့ဖြင့်ဒါဒုက္ခရောက်မယ်ပေါ့နော်။ဒုက္ခရောက်တာတော့ဘယ်သူမှဆိုလို့မခံချင်ဘူးလေ။မခံချင်ဘူးလို့လည်းပဲအဲ့ဒီမတရားတာကိုလုပ်ကြတာပဲနော်။အဲတရားတာကိုမလုပ်နိုင်ကြပါဘူး။မလုပ်နိုင်ကြတာဘာဖြစ်လို့လဲလို့ရှိရင်တော့တရားတာထက်အဲ့ဒါတရားတာကိုလို့ချင်တာမှဖြစ်ပဲဖြစ်နေလို့ဆိုတော့ဗျာဟုတ်အဲ့လိုဆိုတဲ့အခါကျကိုလို့ချင်တာမဟုတ်တဲ့ဟာကမလို့နိုင်ဘူးဖြစ်နေတယ်အဲ့တော့ကိုလို့ချင်တဲ့ဟာတရားသလားမတရားသလားလို့ဆိုတာခွင့်ရမ်းသိဖို့လိုတာပေါ့နော်ကိုလို့ချင်တဲ့အရာတော့ဟုတ်တယ်ဒါပေမဲ့လို့ဒါတရားသလားဒါမတရားဘူးလားတရားသလားလို့ဆိုတာတရားဆိုတဲ့စကားကိုတစ်ခါတည်းခွင့်ရအောင်ထပ်ထပ်ထပ်ခွင့်တာတရားချက်ခါတော့ရှိတော့မှာပါကြိုးတည်နေရပါပေါ့နော်မှန်ပါဗျာတရားဆိုတာအဆောင်လို့အဓိပ္ပာယ်ရတယ်လို့ဆိုတဲ့အကြောင်းကိုတရားဆိုတာဓမ္မပဲဗျာနော်မှန်ပါအဲဓမ္မဆိုတာဓမ္မပါပဲဓမ္မဓမ္မပါပဲနော်ဓမ္မတော့ဒီကြီးပါပဲဓမ္မတော့တတ်ပါပဲ
ဘုဒ္ဓကဘယ်လိုနဲ့ဒီပဲထွက်တာဆိုအဆောင်ထွက်တာပေါ့နော်အဆောင်တရားကိုဓရလို့အဲဓမ္မပေါ့နော်ဆောင်တရားဓမ္မလို့ဆိုတော့ဆောင်တရားဆိုတာလူကဆောင်တရားဆိုတာဘယ်ဟာလို့လူအနေနဲ့ဆောင်တရားဆောင်တာဟာတရားတယ်လူအနေနဲ့ဆောင်တရားမဟုတ်တာကိုဆောင်ရင်မတရားဘူးဟောအဲ့လိုတည်တော့ဘယ်ရာကလူဆောင်တရားလဲဘယ်ရာကလူထောက်ပြမဟုတ်တာလဲလို့မသိဘူးဗျာနော်ကြည့်ကြဦးကြည့်ကြအဲ့တော့အဲ့ဒါနဲ့ဆက်လင်းပြီးဒါတော့ကိုဒါထက်တာလို့ပြောပါဗျာနော်အဲမတရားတရားကိုဆောင်ကျင်တယ်အဲမတရားဘူးဆိုတော့ဆောင်စရာမဟုတ်တာဟုတ်ရင်ဒီကရှောင်ကျင်တယ်ဟုတ်ပါတော့ဒါကလို့တရားကိုမတရားကိုမသိဘူးလို့ဆိုလို့ရှိရင်မတရားလည်းရှောင်ရမရဘူးဗျာနော်မှန်ပါဗျာအလုံးမတရားမသိတာတော့ဆိုလို့ရှိရင်ကိုကလှုပ်ရှင်နေပြီဆိုတော့ဗျာအမှုကတော့မတရားနေဘူးကိုပြောတဲ့အပြောမျိုးကတော့ပြောကိုပြောရှင်နေပြီဟုတ်တော့အဲကိုပြုတဲ့အပြုမျိုးကလည်းပြုကိုပြုရှင်နေပြီမပြုတော့မနေနိုင်ဖြစ်လာပြီအဲကိုရဲ့မျက်နှာအနေထားကိုလည်းမချိုးရလည်းပဲဒီတိုင်းကိုချိုးရှင်နေပြီမချိုးရရင်မနေနိုင်ဘူးဟုတ်တော့အဲ့လို့ဆိုရင်ဒါတရားတွေနဲ့တွေ့ပါတယ်ပေါ့နော်ဘောလို့ဆိုတော့ကိုပြောချင်လုံးနေတဲ့ဘက်ကနေကိုရက်တည်နေပြီဟုတ်ဗျာနော်ကိုပြောချင်တာကတော့မတရားဘူးမတရားဖြစ်နေတယ်မတရားဖြစ်နေပဲလို့လေအဲ့ဒီဘက်ကကိုရက်နေတဲ့ခါတော့တရားတွေလို့သူကထင်ပြန်တာဗျာနော်ကိုပြောချင်တာနဲ့ကိုနေထိုင်ခြင်းနဲ့ပုံတရားလည်းပဲတကယ်တော့ထောက်ပြမဟုတ်ဘူးတရားဘူးအဲမတရားဘူးပဲလို့လေသူကအဲ့ဒီဘက်ကရက်နေတာလို့ဆိုတဲ့ခါကျဒီသူ့ရဲ့ပြုလုပ်မှုသူ့ရဲ့နေထိုင်မှုဘက်ကနေသူရောက်နေပြီလို့ဆိုရခဲ့ကြ။အဲ့ဒါတရားနေလို့သူထင်တာပဲဟုတ်နော်။မှန်ပါဗျာ။ဒါကြောင့်မို့လို့အော်တရားရဲ့မတရားရဲ့ဆိုတာဟာသိဖို့ဘာမှခက်တာလည်းမဟုတ်ပဲနဲ့လို့ဆိုပေမဲ့တကယ်သိကြဆိုဆိုရင်တော့သိဖို့မလွယ်ဘူး။ဘယ်လိုပြောရမှာပေါ့ဗျာနော်။အဲ့လိုဆိုတော့မလွယ်ဘူးလို့ဆိုရင်ဘယ်နဲ့လုပ်မတော်လို့ဆိုရခဲ့ကြ။ဒီခါနဲ့လူတွေနဲ့ကိုပြန်စရတော့မလို့လူဖြစ်လာကြတော့ဒီလူကိုဘယ်လိုကြောင့်ဒီလူဖြစ်တာတော့လို့ဗုဒ္ဓကိုပေးတယ်ကြတော့တနည်းအားပါပေါ့နော်ပေးတဲ့အခါဗုဒ္ဓလည်းဖြေရပဲကြလူဘယ်လိုဖြစ်လာတာတော့မလို့ပေးတဲ့အခါမှာအရှိကံကြောင့်ဖြစ်လာတာပေါ့ဟာလို့ဟောမဖြစ်ဘူးပြည့်လို့ဗုဒ္ဓကလေတနာရှိကံအလျောက်တိုင်းဖြစ်ထွန်းလာတာလို့မဖြစ်ဘူးတော့အဲ့လိုဆိုလို့ရှိရင်ဘယ်လိုဖြစ်တော့ဆိုတော့ဒီလိုဘယ်လိုလုပ်ဖြစ်လာတော့ဆိုတဲ့ခါကျတော့ကဲသခင်ဖန်ဆင်းလို့ဒုဗ္ဗဣဒ္ဓရနိဗ္ဗာန်ပေါ့ဗျာနော်အဲ့လိုပဲကိုယ့်ကိုအစိုးရနေတဲ့ဒီတကူရှင်တွေကနေဖန်ဆင်းလိုက်လို့လူဆိုတာဖြစ်လာတာပေါ့လို့အဲ့လိုလည်းမဖြစ်ဘူးဗျာဟုတ်နော်အဲ့လိုလည်းမဖြစ်ဘူးလို့ဆိုတဲ့ခါကျတော့ဘယ်လိုဖြစ်တော့ပေါ့အဲ့ဒီစကားလည်းပဲကျုပ်တို့ဘုရားမှာသာတဲ့ဟာရဲ့တည်းကြီးရှိတာမရောက်ပါဘူးဗျာဟုတ်တော့အဲကောက်မှုဘဝကြပါတယ်လို့ကျွန်တော်ပြောအောင်ပါဘောနော်အဲကျုပ်တို့တွေအခုအနတ်တအောင်ဆိုတဲ့အနေအထားမျိုးလို့လည်းဟိုလိုရှားချီလို့ဖွေးဟိုလိုတောက်ချီလို့တောက်လုံးတဲ့အတွက်ကတော့တည်တယ်ပေါ့ဗျာနော်ဘယ်လိုတည်ရလို့ဆိုတဲ့အခါကျတော့လူဘယ်လိုဖြစ်တယ်လဲလို့ဆိုတဲ့အခါလူဘာကြောင့်ဖြစ်တယ်လဲလို့ဆိုတဲ့အခါလူဖြစ်တဲ့အကြောင်းသုံးချက်ရှိတယ်လို့ဟုတ်ဗျာပြောတယ်ကအဖားလဲလို့ဆိုတဲ့အခါကျတော့ဥဒုတီကတဘောတာဝါတော်လို့ချက်သုံးချက်ပြောတယ်ဥဒုတိဆိုတာမျိုးသမီးရဲ့မျိုးကိုပြောတာပါပဲဗျာနော်မျိုးသမီးဒီမှာပဲရှိတဲ့မျိုးကိုဥဒုတိလို့ပြောလိုက်တာပေါ့နော်တခါကန္တဘောလို့ဆိုတဲ့အခါကျတော့လေအမျိုးသားဒီမှာရှိတဲ့အခုခေတ်ခေါ်ဆိုလို့ရှိရင်တော့ဒါတုတ်သေးပါပါတဲ့စပန်းပေါ့ဗျာနော်တကယ်တော့တုတ်ဆိုတာလည်းပဲဟောရဲပါပဲဗျာဟောအကောင်ကြီးကြီးပါရတာအမျိုးမျိုးကောင်မျိုးကြီးပါတာပေါ့ဗျာတကယ်တော့သုံးရည်ဆိုတာကတော့မျိုးကောင်မဟုတ်ဘူးเนาะသုံးရည်ဆိုတာမျိုးကောင်တွေကိုတည်ပို့လာတဲ့အရာပြပဲဖြစ်တယ်လို့သူပြောရမှာပေါ့เนาะအဲအဲ့ဒီတည်းမှာပါတဲ့ဒီအကောင်ကလေးတွေပေါ့เนาะကောင်เนี่ยလည်းအများကြီးရှိတာလည်းတူတယ်ဒီအကောင်เนี่ยဘယ်မှာရှိတာတော့ဆိုတဲ့ခါကျတော့ဒါလည်းရှိခါဆိုတော့ဘယ်ဒီမှာတော့ဗျာเนาะခုခေတ်ကျတော့တော့ဒီပဲဗျာဘယ်မှာရှိတာတော့ဆိုတော့ဝိသီလို့ဆိုရအစီထဲမှာရှိတာဒီဝိသီကပြုတ်သွားပြီ
ဖြတ်ပြစ်လိုက်တာခံရပြီဆိုရင်အဲမျိုးရှိအောင်ဒီကဟုတ်တော့ဘလောက်ပဲသူ့နေတဲ့သုတ်တွေထွက်နေနေဟုတ်တော့မျိုးကောင်မပါဘူးအဲလိုပြောရမှာပေါ့နော်အဲအဲ့လိုဖြစ်တဲ့အတွက်ဒီမျိုးကောင်လို့ဆိုတဲ့ဟာလည်းရှင်းခါတော့ဒါမလဲပါဘူးဗျာတော့အခုဖြစ်တဲ့ရောက်လာလို့အတော့ကိုပဲဒီယုတ်ပစ္စည်းတွေကိုအဆတထောင်းအဆတပေါင်းဆိုတဲ့ဟာမျိုးလိုလိုချက်ပြီးကြည့်နိုင်တဲ့ဖြစ်ရောက်တဲ့အခါကျတော့ဟောမျိုးကောင်ကိုတွေ့ရတယ်ပေါ့နော်တခါဥဒုဒီဆိုတဲ့အမျိုးသမီးရဲ့ဒီဘယ်တော့ဥဒုလာတယ်လို့ဆိုတော့ဥဒုပြန်ဟောတဲ့ကိုကိုရဲ့အတင်းလာတာပေါ့နော်အဲ့ဒါပါလို့ဆိုတွေးနေပါပဲတော့အဲ့ဒီတွေးနေရလည်းပဲဥဒုဒီမဟုတ်ဘူးရတော့အဲ့ဒီဥဒုဒီဖြစ်ဖို့ရန်အတွက်အမျိုးသမီးရဲ့ဒီသားအိမ်ရဲ့ဘယ်ဘက်နဲ့ညာဘက်ပြေးပါဆက်ရှိနေတဲ့ဟိုမျိုးဥပိတ်ပေါ်ရတော့မျိုးဥပိတ်တစ်ခုရှိနေတယ်အညာဘက်လကတခါချင်းတလားချင်းညာဘက်ဥပိတ်ကတဥကိုတလားချင်းနဲ့ဆိုရင်ဘယ်ဘက်ကြီးကိုအမျိုးဟိုမျိုးဥပိတ်ကအနောက်လာကြသူချင်းနဲ့ပေါ့နော်တလဲစီချင်းနေကြတာလို့သူပြောတယ်အဲ့တော့ဘယ်ဘက်ကတခါချင်းလိုက်တလားချင်းလိုက်ညာဘက်ကတလားချင်းလိုက်အဲ့လိုချင်းနေပေါ့နော်ချင်းလာတဲ့အဲ့ဒီမျိုးဥကအဲ့ဒီမျိုးဥကတော့အလုံးလေးပဲနဲ့တူတယ်ဗျာကျိုးလို့လည်းမြင်ဘူးတော့မဟုတ်ပါဘူးဟုတ်နော်ခုနကမျိုးကောင်ကြတော့အလုံးလေးရဲ့လို့တဲ့ကိုချင်းကိုတို့ကတော့အဲ့ဒီအလုံးလေးပါအမီးပါတယ်ဗျာဟုတ်တော့ဘာနဲ့တွားတူမလဲလို့ရှင်တော့ကျွတ်တော့အခုတွေ့ကြတော့ဖလောင်းကောင်နဲ့တွားတူပေါ့နော်အဲဖာဖလောင်းကောင်လေးနဲ့တူပဲပေါ့နော်အဲ့တော့အဲ့ဒီအမီးရတဲ့ကောင်ကတော့မဟုတ်ဘူးခုနမျိုးဥလို့ဆိုတဲ့ဟာတဲ့ပါဒီအမီးရဲ့ရှိကခေါင်းလိုဟာမျိုးပဲပါตัวเลวเนี่ยคือမျိုးကောင်လေးပါတာပေါ့เนาะไอ้မျိုးကောင်လေးเนี่ยဘယ်လောက်ပါလဲလို့ရှင်20ကျော်လောက်ပါတယ်ပေါ့ဗျာเนาะအခုတော့မျိုးဥပါလဲပဲไอ้လိုမျိုးကောင်ပဲပါတာပဲအဲ့ तू ကဘယ်လောက်ပါလဲလို့ဆို तू လည်း20ကျော်ပါတာပဲလို့ပြောတယ်เนาะအဲ့ဒါဒီလိုမျိုးကောင်လေးတွေကဒါအမျိုးသမီးရဲ့ကိုယ်ထဲကိုတွင်လိုက်တယ်ဆိုရင်တုပ်တကောင်လေးတွင်တာလည်းမဟုတ်ဘူးကျေတော်တော့တွင်တာလည်းမဟုတ်ဘူးမလီတောင်းချီပြီးတော့တွင်တာလို့ပြောနေကြတော့တောင်းချီပြီးတွင်မိပဲလို့လည်းပဲဒီမျိုးဥနဲ့မျိုးသမီးရဲ့မျိုးဥနဲ့ကတော့အဲပေါင်းဖို့ရတော့တခုပဲပေါင်းနေတာပေါ့တော့တခုပဲပေါင်းနေတာမျိုးဥကတူရဲ့ကိုခုနမျိုးကောင်ကတော့ဒါတောင်းချီပြီးရှိပြီပဲဟောဒီထက်တဲ့အနေနဲ့ကောင်ကပေါင်းပြီးသွားပြီဆိုရင်ဂျန်တဲ့ကောင်တွေကတော့ပေါင်းမရတော့ဘူးပေါ့တော့သူတို့နှစ်ခုပေါင်းပြီးသွားတာကမျိုးကောင်ကြီးကရှိနေတဲ့ခုနကအစိတ်ပိုင်းလေး20ကျော်ပေါ့နော်မျိုးဥကြီးရှိတဲ့အစိတ်ပိုင်းလေး20ကျော်နဲ့ပေါက်သွားပြီးတော့အဲ့ဒါကိုတာဝါတော်လို့ဒီလိုမျိုးသာဖျားပြောတာပေါ့နော်တာဝါတော်ဆိုတာတော့ကျောင်းနဲ့မိဘပေါက်ခေါ်တာကိုတာဝါတော်လို့ပြောတာမဟုတ်ဘူးအဲပြောကြတာကတော့ပြောတဲ့အလေးထားရှိတာကတော့တော့ကျောင်းနဲ့မိဘအဖိုးမဆက်ဆံပြီးနေကြတယ်ဆိုရင်အဲ့ဒီချက်ထားတာကိုအဲ့ရစကားအနေနဲ့ပြောရင်ဒါတာဝါဒလောက်တာပေါ့ဘာလို့ပြောတာပေါ့ဗျာနော်တကယ်တော့ဘုမပေါင်းတာကိုတာဝါဒလို့ရစကားနဲ့တည်နေပြီပဲဒီကျုပ်တို့မြတ်စွာဘုရားပြောတဲ့တာဝါဒဆိုတာဒီဘုမပေါင်းတာကိုအဓိကဆိုလိုတာမဟုတ်ဘူးခုနမျိုးဥနဲ့မျိုးကောင်နဲ့အဲပေါင်းမိတာကိုအဲတာဝါဒပေါင်းရတာကိုတာဝါဒပြောတာပေါ့နော်သူတို့တာဝါဒတာမရှိဘူးဆိုရင်ဒီမျိုးဥနဲ့မျိုးကောင်မပေါင်းဘူးဆိုရင်အလောပဲဒီသူတွေဟာပုံမှန်ဆက်ထားပြီးတော့နေနေအဲဒီဘာဖြစ်ဘူးอ่ะเนาะအဲတကယ်လို့မဆက်ဆံဘဲထားမယ်လို့ဆိုလို့ရှိရင်လည်းပဲအဲမျိုးကောင်မျိုးကောင်တတ်တတ်ယူအဲမျိုးဦးနဲ့တခါလေမျိုးဦးရှိရာစီကိုတောင်းပေါက်တို့မျိုးဦးကိုမျိုးဦးတတ်တတ်ယူမျိုးကောင်ရှိရာနဲ့ပေါင်းပေါ့ဗျာတို့မျိုးဦးရောမျိုးကောင်ရောအခုလုံးမိဘကြီးနေထုတ်ပြီးတာလားတို့ရဲ့အပြည့်ဖက်မှာပဲပေါင်းပေးပေါ့ဗျာအဲ့တော့ဝေဟနေပြီးတော့ပေါင်းပေးရင်အဲ့လိုပေါင်းပေးရင်လည်းပေါင်းတာပဲလေအဲ့ပါဝါတာပဲเนาะအဲ့လိုပေါင်းရင်အဲ့လူဖြစ်တာပဲဗျာเนาะအဲ့တော့လူဘယ်လိုစဖြစ်တာလဲလို့ဆိုတာဟုတ်အဲ့ကျွတ်တို့ဘုရားပဲရှင်းခါကဖြစ်ဒီလိုပြောရည်လို့ပြောမှာပေါ့เนาะအဲ့ကျွတ်တို့ဘုရားပဲဒီလိုပြောရည်လို့ဆိုတဲ့ကြံကျွတ်တို့ဘုရားကဒီလိုပြောတော့ဘာဖြစ်တယ်လဲလို့ဆိုတော့လူဘယ်ကစဖြစ်တာလို့ဩဖို့နဲ့မနဲ့ပေါင်းတာဖြစ်တာလို့ကဲဒီလိုပြောလိုက်ရင်လည်းပဲလုံးကြုံသားပြီညာကြောက်သားပြီဟုတ်လားဗျာ
တကယ်လို့ယူဟိုထဲမှာနဲ့ပေါင်းတာနှစ်ခုကလွဲရင်အခုမရှိရင်ဖြစ်ဖြစ်အမမရှိရင်ဖြစ်ဖြစ်ရှိနေဦးတော့လည်းမပေါင်းရဘူးဆိုရင်ဖြစ်ဖြစ်ဟုတ်တော့ယူဖြစ်ဘူးဟုတ်တော့လူမပွားဘူးပေါ့ဗျာနော်အဲလို့ဆိုတော့ဒါကျွန်တော်တို့ဗျာရဲ့ယူဖြစ်ပုံပြောချက်ကပဓာဏနေရာကတော့မဟုတ်ဘူးပဓာဏနေရာမှာတော့ထားပြီးကြလားတက်တော့ဗျာပြောခဲ့ပုံမရဘူးဗျာနော်ပြောခဲ့ပုံမရတော့အဲ့ဒါခြေရမ်းလည်းမရောက်ဘူးဗျာနော်ကျွတ်တို့ဘုရားဘာသာတွေတကယ်လို့ဒါဗျာအဲ့ဒီလူရဲ့ဖြစ်ပေါ်ဖြစ်ပေါ်လာပုံကအဖိုးရဲ့အမရဲ့မျိုးနှစ်ခုပေါင်းရာနေဖြစ်တာလို့ဆိုတာမျိုးကျွတ်တို့ဗျာအဲ့ဒီအချက်လက်ကိုတိတိကျကျပြောခဲ့တယ်ဆိုရင်ကျွတ်တို့ဘုရားဘာသာတွေဓာတ်ရဲ့မစားဖျားမှာဒါရှိနေရမှာမဟုတ်လားဗျာရှိဘူးဗျာနော်မှန်ပါဗျာအဲဘာရှိနေကြလို့ဆိုတော့ကျွတ်တို့ဘုရားဘာသာဝင်များရဲ့မစားဖျားမှာရှိနေတာကတို့နောက်ဘဝကနေပြီးတော့တည်ပြီးနောက်အဲ့ဒီတည်တဲ့တ attva ကအဝိညာဉ်ကပေါ့ဗျာအဲ့ဒါကအမိပိုက်ခဲကိုဝဲလာတာဟောကျွတ်တို့ဘုရားဘာသာတိုင်းအဲ့ဒီလိုကြည့်ကြတာဗျာနော်ပါပါဗျာအဲ့ဒီလိုဝဲလာလိုက်တာကိုကလလရေကြီးတည်ရဲ့လို့သူတို့ပြောတယ်ဗျာနော်ပါပါဗျာဒါတော့ကလလဆိုတာလည်းပဲဟောကလတ်ကိုပြောတာပါပဲဗျာနော်ဟောကလတ်ဆိုတာသူ့ရင်းမှုလို့ပြောတာပါပဲနော်ကလာပါဆိုတာပဲဗောနော်အဲလို့ဆိုတော့လည်းဟောအဲ့လိုဝင်လာတာဟာအဲဒါလူစဖြစ်တာပဲလို့သူတို့အဲ့လိုပဲကလလတ်ရဲ့ဒီအတိစပြီးတော့လူစဖြစ်တာလို့ဒီလိုပြောတာပါတော့တကယ်တော့ကျွတ်တို့ကတကူးရှင်ကဖန်ဆင်းလိုက်လို့ဖြစ်တယ်လို့ပြောချင်ဟုတ်တော့မပြောချဘူးအဲ့မပြောပြီပဲလို့လည်းပဲဘာဖြစ်တယ်လို့ဆိုရတဲ့ကပုံပဲနေတဲ့လူရဲ့ဝိညာဉ်ကနေပြီးတော့ဒီမိဘတဲ့ကိုဝဲလာပြီးခါလားဩပထမဆုံးဝိညာဉ်ကလေးစတည်တာကိုသူကလလာလို့ခေါ်တာပေါ့နော်ဩအဲ့ဒီကလလာကြီးကနေပြီးတော့လူစားဖြစ်တာဆိုပြီးတော့ကျွတ်တို့လူတို့တာဒီလိုတည်တာပဲဗျာနော်ပါဗျာဥပမာကျွတ်တို့ရဲ့ကျားတော်ရှိအောင်ကစားပါတော့အဲတော်တော်ကြီးကိုဘုရားဘာသာကိုသိပ္ပံပညာပိုက်ဆိုင်ရာနဲ့အဲသူဖေဝိသာနဲ့အပိုက်ဆိုင်ရာတော့အဲလုပ်ပြတယ်သူပြောပါပေါ့ဗျာသူတော့ပါပြောလေလို့ဆိုတဲ့ခါကျတော့အဲ့လိုပဲနောက်ဘဝတနေရာကလာတယ်လို့တော့မပြောဘူးသူကပါပြောလေလို့ဆိုတဲ့ခါကျတော့ကန္တဗာလို့ဆိုတဲ့အရာကိုသူကအနေတည်းပဲတိမတော်ဘူးညာနော်ပါဗျာအကန္တဘဆိုတဲ့အရာတကယ်တော့အဲလူတယောက်ကသေးရဲ့ဆိုလို့ရှိရင်သေပြီးတော့အဲအဲ့ဒီသူကပုံပဲသွေးပဲဟုတ်နော်အဲအနံ့ထွက်မဲ့ဗာညာရှိမှာပေါ့ဗျာနော်အဲ့ဒီကနေထွက်လာတဲ့အရာလေးတစ်ခုကိုသူကန္တဘလို့ဘယ်လိုထုတ်ချင်တာညာနော်အဲ့ဒီကန္တဘကအဲမိခင်ဖြစ်တဲ့သူရဲ့ခြေလုံးနဲ့လည်းရောက်ရှိရောက်မယ်အဲ့လမောင်းနဲ့လည်းရောက်ချင်ရောက်ပဲတဖြည်းတဖြည်းနဲ့အဲတခါတော့တစ်ခဲရောက်ပြီးတော့အဲ့ဒါသူကဒါကလလတီသွားတာပဲလို့ယူနေပေါင်းပြီးတော့ပေါ့ဗျာအဲခုနကန္တဗာကိုကန္တဗာမသိရဲ့ခါကြတာလွယ်လွယ်ချော်ချော်မှမှရွံ့ရွံ့နေနဲ့သူပြောသွားတာပဲလို့သူပြောပါလားတော့တကယ်တော့ဥရုနီဆိုတာအမမျိုးလို့ဆိုတာထင်ရှားနေပါတော့ကန္တဗာလို့ဆိုတာအဖူမျိုးလို့ဆိုတာလည်းပဲတကယ်ကြီးရှားတင်တာပေါ့နော်ပါပါဘုရား။အော်ဆရာတော်ယုတ်တာရဲ့ပြောတဲ့အနေအထားရဆိုရင်အဖို့မျိုးကလူဖြစ်ဖို့ရာရဲ့ပဓာဏနေရာမှာမရှိဘူး။ဟုတ်နော်။ပဓာဏနေရာမှာမရှိဘဲနဲ့တည်တဲ့သူရဲ့ဒီကနေပြီးတော့ထွက်လာတဲ့ဒီကန္တဗာပေါ့ဗျာ။အဲအဲ့ဒါလေးကနေပြီးတော့သူဝိပွားပေးတဲ့သူရဲ့ခြေလုံးသွားကလုကလမောက်သွားကလုကမွေးပေါင်းတို့ပါတော့နေပေါ့ဗျာအဲ့လိုနေပြီးတော့လူတွေရောက်လာတာဆိုတဲ့အနေအထားမျိုးကိုသူပြောသွားခဲ့တယ်ဗျာဟုတ်မကြည့်ဘူးလို့ဆိုတာဟာရှေ့ရဆိုတာတော့မပြောနဲ့တော့လို့ဆိုတာမျိုးပေါ်လွင်ပြည့်ခြင်းလို့ပြောလိုက်တာပါဗျာတော့ဒါဆရာတော်ရှုပ်ထလို့ဆိုတာကရှေ့ရနောက်ဖြားကခုခေတ်ရဲ့ခေတ်ဦးလို့တော့ပြောမလို့ပဲပေါ့နော်ဟောအဲ့ဒီသူတော်အဲ့လိုပြောသွားတယ်လို့ဆိုတဲ့အခါကျတော့လူသားဖြစ်တာကိုသူပြောတာခုတမန်ပါဟုတ်တော့မှန်ကောင်ကိုပြောတာခုမှန်ကောင်ပြောခဲ့ဘူးလားဖီလာကိုအဲ့မောင်မယူပြတာခုပြနော်ဟောအဲ့လိုဖြစ်တယ်လို့သာပြောလို့ပြောလို့တာပါဗျာနော်အဲ့တော့ကျွတ်တို့ရဲ့ဒီလူသားဖြစ်တာဟာဟိုရှေးကံဆိုတဲ့ဟာကတော့တော့တော့ကိုပြွန်းတော်ယူနေကြပြီးပြီးတာလေတမန်ရှေးကံလို့ပြွန်းတော်ယူနေကြတာဘာဖြစ်လို့ယူရအောင်ဆိုတော့လူသားဖြစ်ဖို့မတိလို့လေအဲ့မတိလို့ပေါ့
但路上去不好，过来不要走路来着。地方去的要来来看家，地方去啥嘞？真假的不假喏。就路上的话，你看那边没有家，我要那边国家。哎，你看见吗？蛮厉害嘛，咱一下跳舞你掉戏的。哎，跳舞你以为谁教你一点就别忘了话呗？没那边哎，别了。都去个你那边找到姑达，好秘密没家喏。哎，你一下我你也那边一点，才能晓得话都要发表了才喏。姑那的牛呢牛呢，包哪招呼呀？哎，那我做那个一家的时候，我这边贴贴小喇叭，地脚呀我这边住的个，就是这边皮拉拉姑包喏。我娘妈勾引出来嘛，就抢我爷，那没办法，那娘妈勾引起来出来，娘妈不勾引起来出来，那些里啦，那些小男宝嘛，喜欢听呢，哎，他就讲那么地话了，哎，抢我爷来到这地方了嘛，喏，哎，走路哪咯，哎，路啊你爷家来看家咯，就都来，你给买台无人机的路喏，就那嘛，你哪里在哪里，去哪里别哪里，我都安你不着。的这面这下面呢，都表达的出来，看见就都那边，各个位置啊都留到地段了嘛，我讲到，哦，地段去哪位，都出来没我讲，哎，这哎个方式都听到，这路边也表示叫起来，无论你来地来干大话来地来，大话大了，我叫那种地啊，我讲，哎，都能够帮助去打出来，帮他的话，我们地带带的看嘞，有一个那边的有啊。他应该有叫来了嘛，姑爷。叫队伍的大应该我，大应该没有这些，他看嘞牛口啊，我喏，阿怕也牛口啊，都破破马车厂来讲的，对，大应该有牛口要来。大应该我牛口牛口的大应该吧，伢伢要来了不？这个哦，不如来点咯。大一年是有五个月了，五个月大一花老，大一蓝江老，大木蓝江五年了。哎，蓝江老麻烦，恰给那些住下来。哎，你搞点越狱抓啥的？住啊，这边那股不老出来没啊？越狱里了，地下里的五年了。越狱抓了，到大一年要抓哟。大一的看我个不也抓五年的呀？喏，没大一个那边的看不成，那就别讲喏。大爷，这个非常的看见了哦。第谁家几里呢？不谁家几里？妈谁家几里呢？这看嘞，表牛逼车上来家嘞看见了哦。这个那我那话表牛逼车上哦，阿妈留的住嘞，大爷这个古不嘛还住的喏。哎，大爷这个不呢，亲妈妈，我那边看嘞，比我大的有多表嘛，好呀，大妈也是古的嘛，我喏，大天表了就把它打喏。到底看父王那边，哎，路哎，啊，你看嘞，阿妈路的路啊，你比如比王的来着，路那边比王那边就行了。杜家你比如来牛王的头都来哟。我来大一的看我来不认识，大一的文章嘛不，比牛王的啊喏。哎，牛王的大一的文章了，哎，大一的啊你比如，大一的什么你这边呢？大乌兰江就是这大叔嘞。大乌兰江你这边啥家伙？啊，公路嘞，就今年在那年了，没搞过。那大马嘞，刚开始要活呢。哎，我大马嘞，刚刚那个家讲的，哎，他一年就那个啥，都一个秋装嘞，起码活呢。啊，你阿弟阿五年多了啊？哎，这搞的里边对家了活呢。他嘞，这搞的里对家了呗。他你那对家龙口湖对的看对家活呢？对了，白马多包龙出来看家了。天哪嘞，大雾一个那边了。大一个没要钱，咱嘛我呀，咱苦了吧？哎，咱苦了吧？哎，你苦那牛高呢？保密啊！牛高呢？保密哦！保来的时候，牛高刚来过来的，看了呀，对那啊的有些气来了喏。你看牛五也五公啊来过来的，看见？哦，哎嘛，有些气来了，看见？啊，对那啊，牛高没的啊，喏。看了都这高来的扛包年了的，好着。包家的话，那边来呢，那边来呢，去到澳国呗。啊，父亲啊，没有搞呢。妈的啊，没有误会他啊，没有搞。他呀，这些店那些店，来多家了，就不要来了。哦，哎，有没有提过？
ကျန်ကျန်နဲ့တို့ကလည်းပြောပြတာဆိုတော့ကျွတ်တို့သိရမှာပေါ့เนาะအာဒီတဲ့ဖြေရှားတာတော့မရှိဘူးဟာလို့ပေါ့ဗျာเนาะအဲ့တော့ဆိုလိုတာကတော့ကျဲတကယ်လူရဲ့ဖြစ်ရကဒီလိုလို့ဆိုတာပေါ့ဗျာเนาะအဲ့တော့လူဖြစ်ပုံကတော့ကျွတ်တို့ကအဲ့လောက်သိမှုမှုမပြောခဲ့ဘူးဟုတ်เนาะသူကတော့ဥရုနေကတဘောတန်ဝါသောဒီချက်သုံးချက်ဟာဒါလူဖြစ်တာရဲ့အကြောင်းပဲလို့ဆိုတာမျိုးလို့ဟောသူပြောခဲ့ပြီပေါ့เนาะအဲ့အဲ့လောက်ကလေးပြောခဲ့တာလည်းပဲခုခေတ်မှာတော့အဲ့ဒါကိုအကုန်ကိုပြည်ပြောင်းဖော်သွားပြီလို့ဒီလိုပြောကြတယ်ပေါ့ဗျာပြောတဲ့အခါကျတော့ဒါရဲ့လူရဲ့အစဘယ်ရတော့ဆိုရင်ခါတဲ့အခုခရိယာနေဆိုလို့ရှိရင်ဘာဖြစ်တယ်လဲဆိုရင်သူတို့ဘုရားသခင်ကဖန်ဆင်းခဲ့တာဟုတ်တော့လူပဲလည်းဘုရားသခင်ကဖန်ဆင်းခဲ့တာလူယူလည်းဘုရားသခင်ကဖန်ဆင်းခဲ့တာတခေကိုလည်းဘုရားသခင်ကဖန်ဆင်းခဲ့တာကျိုးကိုလည်းဘုရားသခင်ကဖန်ဆင်းခဲ့တာအတူတူတို့ဘုရားသခင်ကငါတို့ကိုအခွင့်အရေးပေးခဲ့တာအတူတူသူတို့အဲ့လိုမျိုးလို့တခါလဲအခွင့်အရေးလုပ်ကြရတယ်ဗျာနော်လူခွေရေးရိုက်ဆိုတာဟိုလူခွေရေးလို့လုပ်ကြရပေါ့နော်အဲအဲ့လိုကဖေးဝင်ရိုက်ပေါ့ဗျာနော်အဲအဲ့လိုရိုက်ကနေပြီးတော့အဲ့ဒီအဖြစ်ကနေပြီးတော့ပြတ်ပွားပြီးတာလားလူချင်းလူညီညွတ်နေအောင်စနစ်တွေဖဲကြတာပေါ့ဗျာနော်တကယ်တော့အဲ့ဒီဖဲတာတောင်းမှသိမှန်လာတယ်လို့မဟုတ်ဘူးလို့ဒီလိုပြောရမှာပေါ့နော်အခုလတပတ်ကနေပြီးတော့ချက်ပေါင်းဘယ်လောက်ရှိကြလဲမသိအောင်ဒီမွဲလိုက်ဆိုပြီးတော့เนาะအဲ့လိုဖဲထားတယ်ဟောသူတို့ချက်လက်တရားလဲသူတို့ရဲ့ကြည့်ပြီးကလာလူမှုရဲ့အဖြစ်တည်းဒီတိုက်ပြည်တကြီးနဲ့တပြေးဟုတ်တော့အဲ့အရာတွေအပိုင်းဆိုင်ရာလူတုံးနဲ့လူလူအကျန်တန်းတစ်ခုနဲ့တစ်ခုအဲ့အဲ့လိုပိုင်းဆိုင်ရာတွေကိုခွင့်ရေးရိုက်ပဲဆိုတာအဲ့ဒီရိုက်တွေကိုခိုင်ရေးထားပြီးကလာဒီရိုက်တွေကိုချိုးဖောက်တဲ့နိုင်ငံနေဖြစ်တော့လူခွေချိုးဟောတဲ့နိုင်ငံနေတဲ့ဘယ်လိုပြောတာပေါ့ဗျာဒီလူခွေရေးကိုရေးနိုင်ဖို့ရတဲ့သူရှင်ဟောဘုရားသခင်ကိုတို့တားပါတော့မှန်ပါဗျာကိုယ်ရင်းတွေတွေကတော့ဘယ်မှာဘုရားသခင်ကသူတို့ကိုဖြစ်စေတာလို့ဆိုတာလက်ခံပါမလဲမှန်ပါဗျာဆိုတော့ယောဂါဒီတွေလည်းခုနလူဘုရားသခင်ကနေပြီးတော့ဖန်ပြတာလို့ဆိုလို့ရှိရင်တော့ဒါဝါဒီဖြစ်တော့မှာပေါ့တော့အဲ့လိုဆိုတော့ကိုယ်ရင်းတွေလက်မခံဘူးဒါမှမဟုတ်လည်းကဘာမမကိုယ်ရသမကရိစလုံးတဲ့အချိန်တွေကကိုယ်ရင်းတက်လည်းသိပ်များသေးတာမဟုတ်ဘူးပြတော့သိပ်များသေးတာမဟုတ်တာဆိုတဲ့အခါကျတော့တကယ်နိုင်ငံတကယ်နိုင်ငံနဲ့တကယ်တိုင်းနိုင်ငံဆက်ဆံတဲ့အခါမှာဆိုရင်သိပ်များတဲ့အနေအထားရောက်အောင်လုပ်ချင်တော့ဒီဒီကံကလနာလေးတွေကတော့မချိုးအောင်ဆိုတာလည်းသူတို့လက်ခံရတဲ့အချိန်ရောက်တာပေါ့တော့ဒါနဲ့ဟိဝဲရိုက်ဆိုပြီးတော့ခါတယ်အောင်ဖြစ်နေတာလို့ဒီလိုပြောရမယ်ပြတော့တကယ်တိုင်းကတော့ဒါလည်းအဲ့ဒီရိုက်ရဲ့စတဲ့ဟာကဘုသူတို့တွေဘုရားသခင်ကိုရောက်တာဖြစ်တော့ဒါလည်းမပန်ဘူးလို့ဒီလိုပြောရမှာပေါ့နော်တကယ်တော့ကျွတ်ဘုရားဘာသာအရာတွေဒါမပန်ဘူးပေါ့နော်မပန်ဘူးလို့လည်းပဲတနိုင်ငံနဲ့တနိုင်ငံကျင်းသုံးရမယ့်အနေအထားနဲ့ဆိုတော့လည်းမှန်တယ်လို့ပြောရမှာပေါ့ဗျာဒါမလိုက်နာကြတဲ့အတွက်တောင်းမှဒါအခက်အခဲဖြစ်တယ်ပေါ့ဒါကိုမလိုက်နာနိုင်ကြတဲ့အတွက်အဲဒီလိုတပ်ပြည်တွေကဘာမှမနေချင်တာဖြစ်တယ်လို့ဆိုတာမျိုးလို့ပြောကြည့်ကြရတာပေါ့ဗျာနော်အဲဒါရဲ့အဲခုနပြောတဲ့ကျွတ်တို့ဗျာချင်းယူလိုက်တာနော်ပြန်ပါအဲဗျာသခင်လည်းမပါဘူးဟုတ်နော်အဲဘာမှမဟုတ်တဲ့ရှင်းရကံနေဆိုတဲ့ဟာလည်းမပါဘူးဟုတ်နော်ရှင်းရကံနေလည်းမပါဘူးဗျာသခင်လည်းမပါဘူးညတိဝါရီလည်းမပါဘူးဟုတ်နော်ဘယ်သူမှမပါဘူးဒီအဖို့နဲ့ဒီအမဟာဒါတယောက်နဲ့တယောက်ဟာဆက်ဆံကြတာပဲနော်အဲလိုဆက်ဆံတဲ့အခါမှာတကယ်ဆက်ဆံမှုကရောတော့သွားရင်ဒါတော့ဝါသဖြစ်တာပဲပေါ့နော်တော်တော်ကြီးရင်တို့မျိုးကောင်နှစ်ခုဟာတို့ရဲ့မျိုးပုံနှစ်ခုဟာကြောကြပါပဲပေါ့နော်အဲဒါလည်းပဲခုခေတ်မှာတော့အတော်ပေါ်လွယ်တဲ့တူပါတယ်ဗျရှေးကတော့မရှိရလဲအတော်ကူများတာပေါ့နော်ခုခေတ်မှာတော့ဘယ်လိုပေါ်လွယ်တဲ့လုံးလို့ဆိုလို့ရှိရင်ပလီဘန်းပွင့်လေးတစ်ခုအပွဲတယ်ဆိုရင်တော့ပါပဲဟုတ်နော်ဒီဘန်းပွင့်ကလေးထဲမှာဝူပုံတွေကအဖိုးဝူပုံရဲ့အမဝူပုံရဲ့ရှိတယ်တဲ့ဗျာတော့အဲ့ဒီကလေးအဖို့မုံကြီးရဲ့ရှိတဲ့စေတော့လေအဲ့ဒီကိုအမဝမုံအမဝမုံမလာဘူးဆိုရင်ဖြစ်ဖြစ်အမဝမုံကြီးရဲ့ရှိတဲ့ဘာမွင့်တယ်မှာအဖို့မုံမလာဘူးဆိုရင်ဖြစ်ဖြစ်ဒီအပွဲကမတည်ဟုတ်တော့ပါဗျာအဲ့တော့အမဝမုံနေတဲ့ပွဲနေတယ်အဖို့မုံကဒီမှာမရှိဘူးဒီမှာမရှိဘူးတနည်းအားဖြင့်အဖို့မုံရှိတယ်ဆိုရင်ဒီအဖို့မုံကအမဝမုံကြီးကိုဘယ်လိုရောက်လာမလဲလို့ဆိုတော့ဟောပထုံးကြီးတွေကြားတော့ဘူးရနေတော့တကယ်တော့သူတို့ကနေပြီးတော့ဘုဘုံပုံတွေရောဘာဘုံပုံတွေသွားဖို့ဟုတ်ပါပဲလို့ပို့တာတော့ခုတ်ဘူးညသူတို့ကလည်းတခါလေအဖို့ဝိဇ္ဇာနေပြီးတော့သူကဝိယူဆုံးတယ်
အိုးကြီးကိုသုံးတော့ဟိုဘုံတဲ့ကိုတို့နားရမှာလားနားတော့တို့ချီတော့လည်းပဲအဲ့ဒီဘုံပေါ်ကပ်ပါလာပါလားနော်တကယ်လို့ဘာဘုံပေါ်ကိုတို့ကသုံးတယ်ဆိုလေအဲ့တို့ချီတော့မှာဘာဘုံပေါ်ကလည်းတို့ကပ်ပါလာပါလားနော်ဒီတစ်ခုတည်းနဲ့ပြီးတာမဝင်တော့နောက်တစ်ခုနဲ့ဆိုတော့သွားဆုံးပါဆိုတော့နောက်တစ်ခုနဲ့သွားလိုက်တဲ့အခါကျတော့နောက်တစ်ခုကဘာဘုံဖြစ်နေလဲဆိုရင်ဒီကိုချီတော့ကပ်ပါလာတဲ့ဘုံပေါ်နဲ့ဟောဘာဘုံပေါ်နဲ့သွားဆက်တာမဟုတ်လားဗျာဟောအဲ့လိုစပ်ပြီလို့ဆိုတဲ့ခါကျရောတော့ဒီဘုံတခုသာမစတဲ့ဘယ်တော့မှမကြည့်ဘူးဗျာတော့မှန်ပါဗျာကဲအဲ့လိုမျိုးလိုအထိအခုဖြစ်ကြတော့ဖြစ်နေကြပြီဆိုတဲ့အခါကျဘာမှမဆန်းတော့ဘူးလို့ဘယ်လိုပြောရမှာပေါ့နော်ကျွတ်ဗျာရဲ့လူဖြစ်တယ်လို့ဆိုတဲ့ဟာတော့ရိုးတာမရှိမရှိဘူးလို့ပြောရမှာဗျာတော့မှန်ပါဗျာအဲ့လိုမျိုးလိုရိုးတာမရှိတာဆိုတဲ့အခါကျအလုံးဟုံးဝင်တဲ့ကျွတ်ဗျာဗျာရဲ့ဒီလူပေါ်မှာအမြင်လို့ပြောရမှာဗျာတော့ဒီမြင်ကိုလည်းပဲကျွတ်ဘိုးတော်ပါတဲ့ဘယ်နှစ်ယောက်ရောက်တယ်လဲလို့မေးရတော့ပါပဲဘယ်ဘယ်နှစ်ယောက်ရောက်ပါမလဲလားတော့ရောက်ဘူးညတော့ဟုတ်တယ်ပြောတာကိုကြားဦးမှာပေါ့ဘူးအတိအတိတလုံးပြီးတိုင်းပြီးတိုင်းဟာလည်းပဲဘုံဘုံတစ်ခုရောက်ပါဗျာတော့ဟောဒီမောကအမဘွဲ့မှာတော့အမဘွဲ့ထဲမှာအဖို့ဘုံကလည်းပါတိုင်းပါတယ်အဲ့ကြောင့်မို့ဘယ်ကမှယူလာလားမလာလားအဲသူကတော့သူ့ထဲထဲမှာရှိနေတယ်အဘိုးဘုံနဲ့အမဘုံနဲ့ရောတယ်ပေါ့ဗျာ။ဒါကြောင့်အပြီးပြီးတယ်လို့ဒီလိုမျိုးလို့ပြောတယ်ပေါ့ဗျာနော်။ဒါဆိုရင်တော့အမဘွဲ့ကအမဘုံဘုံပဲပါရှိပြီးတော့အဘိုးဘုံရှိဘူးပေါ့နော်။အဘိုးဘွဲ့ကလည်းပဲအဘိုးဘုံပဲရှိပြီးမဘွဲ့မရှိဘူးပေါ့နော်။ဒီကခုရောအောင်တက်ကတော့တက်ကလေးလေးဖြစ်ဖြစ်အခုကဘိုးကောင်ကလေးလေးဖြစ်ဖြစ်အပဒုံးကလေးလေးဖြစ်ဖြစ်ပေါ့နော်။ဒါရဲနေကူပေးရဆိုတော့ဟုတ်။အခုလိုရဲ့အဲ့ဒါတွေတော့များများလိုလားနေရတယ်ကတော့အဲအဲ့လိုအကောင်တွေမရှိရင်တော့ပါပဲအခက်အခဲဖြစ်နေတယ်ကြပါတော့တကယ်တော့ဒီလောကကြီးကသူ့အတဲ့သူကိုအဲသူ့အကြောင်းတဲ့သူဖြစ်ထွက်နေတဲ့ဟာကြီးကိုရှောက်ပြီးဟိုမတားတဲ့ဟိုဘလိုမတားတဲ့ဒီလိုမတားတဲ့ပေါ်ရတော့မတားပါသူ့အတူဖြစ်ထွက်နေတဲ့ဟာကြီးကကိုယ်မှမသိတာကြီးကိုတော့အဲ့ဒါကိုတကူကိုတားလိုက်လို့ရှိရင်တော့အခက်အခဲဖြစ်တော့ပါတော့နော်အဲအဲ့ကြောင့်မလို့အဲဒါတကယ်အခုတော့လောကကြီးကိုအလိုက်ပြီးအလူလောကကြီးပေါ့တော့အလျော်တိတွေပြီးသွားတယ်အလျော်အလိုက်တိုင်းပြီးတယ်အတိတွေပြီးပြီးတော့လူတွေကနေပြီးတော့ကိုလေးအတိတွေအန်နေပိုးကောင်းလာအောင်အတွက်ပြားကောင်နေတော့ကကိုယ်ထဲကိုလာချပေးတာကိုခြေတတ်ကြရတယ်ကြာတော့အဲလိုပေါ့ဒါတို့ကနေပြီးတော့ဝတ်ပုံတွေလာဆုပ်တာကိုလာဆုပ်တဲ့အခါကျတော့ကိုယ့်ရအဖို့ပုံဝတ်ပုံတွေကလည်းပါသွားကိုယ့်ရအမဝတ်ပုံတွေကလည်းပါသွားကိုယ်ဟိုဟိုတဲ့အမဟိုဟိုတဲ့သွားရော်အဲ့လိုဖြစ်ပြီးဆရာလာပို့ပြီးတော့အတိမအောင်မြင်တာပေါ့တော့အဲ့လိုအထိလူတွေရဲ့အတိတွေကနှံ့ပြီးနေကြပြီလို့ဆိုရဲခါတော့လူကတော့မချမ်းတော့ဘူးမချမ်းတော့ဘူးဖြစ်တဲ့အတွက်အဲကလေးမရဘူးလို့ဆိုတာလည်းပဲဒါအမေကချွေရင်လည်းကလေးမရဘူးအဖေကချွေရင်နေလည်းကလေးမရဘူးပေါ့နော်နှစ်ယောက်လုံးချွေရင်တော့သွားပြီပေါ့ကလေးမရဘူးပေါ့ကျင်းနေသလိုအမေဒီမှာအမမျိုးမရှိလို့လည်းမဟုတ်ဘူးမှန်ပါဗျာအမေဒီမှာပုံမျိုးမျိုးကောင်မရှိလို့လည်းမဟုတ်ဘူးရှိပြီပဲလို့လည်းပဲအဲသူတို့မှချွတ်တဲ့ကြတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်အောင်မြင်တဲ့မျိုးကိုကြည့်နေတာတော့ထုတ်အပြင်းပဲပါနော်ထုတ်ပြီးတခါလာအဲအပြင်းပဲမှာပဲပေါင်းလိုက်အပေါ်ကောင်နဲ့အပားကောင်ပေါ့ဗျာပေါင်းပြီးတခါလာသူတို့ပေါင်းပြီးသွားပြီအောင်မြင်ပြီးဆိုပါတခါလည်းအဲ့ဒါကိုပိုက်ခွဲပြီးတခါလာအမမျိုးအမရဲ့ဒီတိုင်းတဲ့ကိုအဲဒီအကောင်လေးကိုထည့်လိုက်တော့လာပြန်နော်အဲ့လိုများတော့လုံနေပြီလို့ဆိုတဲ့အခါကျတော့ထင်ရှားလိုက်တော့ဖြစ်ဖြစ်ဘုရားသခင်ဖန်ဆင်းတာမဟုတ်တာပေါ့ဗျာတော့အဲ့မထင်ရှားဘူးလားဗျာနော်ထင်ရှားတာပဲပြီးတော့လေခြေကံကနေပြီးတော့ပြစ်ချလိုက်လို့ဒီပါဖြစ်လာတယ်လို့ဆိုတဲ့ဟာလည်းပဲမဟုတ်တာကြီးကမထင်ရှားဘူးလားဗျာဖြစ်ထင်ရှားတာဗျာတော့အဲသူတို့စကားရဦးဆိုသူလာပါပဲဆာရေးဆရာကြီးတော့အဲ့ဒီဆာရေးဆရာကြီးဆိုလို့ရှိရင်အဲသူလည်းမသိဘူးဗျာတော့သူဆာရေးဆရာကြီးပဲဆရာကြီးဥွှေဦးတော်တော့တဲ့ဒါအတူတူလောက်တယ်ပဲဗျာတော့သူတို့လည်းကြီးတယ်ဗတ်တယ်ရွှေဝဲအေးလားမသိပါဘူးဆာရေးဆရာကြီးတော့ရှိတယ်အဲရဥက္ကဋ္ဌရဲ့ဥက္ကဋ္ဌရဲ့ဥက္ကဋ္ဌဘာပြောလဲရှိတော့တေတော့တေပြီးတယ်တေပဲလို့လည်းပဲသူဝင်ရမယ့်ဘိုက်ကမရှိရင်ဆင်းနေမဖြစ်သေးဘူးလေအပြင်းသေးလို့ဘုံလို့သူကနေပြီးတော့တနည်းအားတစ်ပြန်မှာပဲဖြစ်ဖြစ်အဲခိုးနေရတယ်ဘုရားတစ်စီလုံးနေရတယ်ဘုရားကဲသူလည်းလူကြီးတယ်အဲ့ဒါတော့သူကလည်းပဲအဲဝရဲဆိုတော့လည်းပဲအဲ
그리고요다보나어어너요마시라미와오변너민동수래약가수래가자러에헬로유사리를두디를시내고야바래야너에슬로라너트로라비냐시에다오디우루트라러깨끗해러고다주도가오가오두사리고아팔라게야래두야너에헬로요루이래야두알로에대카래에헬로허리치대에보두오야베니야가ဟုတ်ပြီဒီလိုပေါ့နော်ဒါမရသေးလို့စောင့်နေနေနဲ့သူတခါတည်းတိပိပေါ့မှာနေရတာအရောအရောဆာပြောလို့အမှန်တော့တစ်ချိန်ဖြစ်နေတယ်တရေဖြစ်နေတယ်ဟောအဲ့လိုမျိုးလို့ပြောတာဗျာတော့ဘယ်တစ်ချိန်တည်းရအဲ့ဒါမှမဟုတ်ဘူးကတစ်ချိန်တည်းကလူကနေပြီးတော့ကြောက်လောက်ကြာဖြစ်နေတဲ့ဟာတစ်ချိန်ပဲဗျာတော့အဲလူကနေပြီးတော့တကယ်ကိုသူများကိုဖျက်ဖျက်ချီချီနဲ့ရဲရဲထုတ်ဖျက်နေတဲ့သူကတရေပဲဗျာဟုတ်တော့ပါနော်တကယ်လူရဲ့အမှုကနေပြီးတော့ဒါလေတစ်ချိန်ဦးလည်းဖြစ်စီတာတရေဦးလည်းဖြစ်စီတာတော့ပတိဦးလေကတော့ပတိတော့အဲ့လိုသီးပြီးတော့မိဘတဲကိုဝင်လို့မရသေးတဲ့သူကအိတ်တခိုးနေရတဲ့အခါတစ်ချိန်ဖြစ်ပေါ်ကြတော့တရေပြီးအဲ့လိုမျိုးလို့သူလည်းထင်တော့ရှိသေးတယ်လို့ဆိုတော့အဲတို့ဘာတွေမှာအတော့ကိုပဲခါနေအတိမဲ့ကြတာပဲလို့ဆိုတာပြောရတော့မှာပေါ်ကြတော့ဒါဒါလည်းပဲအလကားချုပ်ချနေတဲ့ရှောက်ဦးလူများတွေကိုရှောက်ပြစ်တည်တည်နေတယ်လို့အမှတ်ပေးကြပါနဲ့ဗျာနော်တကယ်ပေါ်လွင်အောင်လို့လားဒီကြောင်းရပြောလိုက်တယ်လို့မှတ်ပါနော်တကယ်တော့အဲ့လိုမျိုးလို့ကျွတ်တို့ဒါလူဆိုတဲ့အဖြစ်ဟာတကယ်ရိုးရိုးလေးပဲဘယ်ကမှဖြစ်လာလည်းမဟုတ်ဘူးဟုတ်တော့မှာနော်လူမျိုးကနေပြီးတော့လူဖြစ်လာတာပဲတကယ်လို့ဒါလူဆိုတာကမျိုးပြသွားချီလူရှိအောင်ဖြစ်ရတယ်နော်အဲ့အဲ့လိုဖြစ်တဲ့အတွက်လူအဖို့မျိုးအကုန်လုံးအဖို့ဒီသိကုန်နဲ့အမားကြီးကြီးတဲ့အကုန်လုံးကြာခဲ့တဲ့လူမျိုးပြုတ်ပြီ။အာမားကြီးအကုန်လုံးသိကုန်ပြီးဖိုးကြီးတဲ့ကြာခဲ့တယ်လို့ဆိုရင်လည်းလူမျိုးပြုတ်ပြီ။ဟုတ်နော်။အဲလိုမျိုးလို့ဆိုတော့ဒီအဖို့နဲ့အမားရဲ့မျိုးဆက်တာပေါ်မှာမိပြီးကြလားဖြစ်လာတဲ့ဟာကိုနောက်ဘဝလာကလို့ပြောလို့ကောင်းမှာမလားဗျာ။ကောင်းပါမယ်။အဲလိုဘုရားသခင်ကဖြစ်တယ်လို့ပြောလို့ကောင်းမှာမလားဗျာ။အဲလိုမျိုးရင်းမြစ်ကမှားလိုက်ပြီဆိုရင်အဲကိုလှုပ်ဆောင်ချက်ကြီးကြတော့မှားတော့မယ်ဗျာနော်ဘာလို့လဲဆိုဒီရင်းမြစ်ကနေပြီးတော့မှကြီးထွားလာတဲ့ထွက်လာတဲ့လူကောင်းတွေဖြစ်လာပြီဘူးဗျာအဲ့ဒီလူကောင်းတွေကဘုရားရှင်ကင်ကဖခင်နာလို့ထင်ရင်ဘုရားရှင်ရဲ့အလိုအတိုင်းတွေကိုသူကနေရောအလုပ်တွေကိုအဲ့ဒါမှန်ကန်နဲ့ဘုရားရှင်ရဲ့အလိုမကျတဲ့အလုပ်တွေဆိုရင်မမှန်ကန်ဘူးမတရားဘူးပေါ့ဗျာနော်အဲ့ဒီလိုပဲအဲနောက်ဘဝကံကနေပြီးတော့ကောင်းတာလုပ်လို့ခုကောင်းလာတာလို့ဆိုတဲ့အခါကျကောင်းတာလုပ်ရင်မှန်ကန်တယ်နောက်ဘဝလုံးခဲ့တာမကောင်းတဲ့အတွက်ခုဒီဘဝမှာအမှန်ဆုံးဆုံးဆက်ဆက်နဲ့ဘောဘောတီတွေတုတ်တုတ်ပြပြဖြစ်နေတယ်ဆိုရင်အဲအဲ့လိုမျိုးလို့ဖြစ်လာအောင်လုပ်တဲ့အလုပ်မျိုးဆိုရင်မကောင်းဘူး။ဟောသတ်မှတ်ပြရနော်။အဲ့ဒါတရားနဲ့မတရားသတ်မှတ်တာရဲ့ရင်းမြစ်ကသူ့အစပဲဗျနော်။ဆက်ပါဗျာ။ကျွတ်တို့ဗျာရဲ့လူအစကအဲ့လိုသတ်မှတ်ချက်ရှိလို့လားဗျာနော်။ရှိဘူးဗျာနော်။အဲအဲ့လိုဆိုရင်ကျွတ်တို့ဗျာဘယ်လိုသတ်မှတ်မှာတို့။ဆက်ပါဗျာ။ဟုတ်နော်။မကောင်းတာကိုမတရားတာကိုဘယ်လိုသတ်မှတ်မှာတော့ဟုတ်နော်မတရားတာဘယ်လိုသတ်မှတ်မှာတော့ဆိုတော့ကိုလုံးတာမဟုတ်တာကြီးမတရားတာပြောလားကိုလုံးတာကိုပဲကိုလုံးတာဆိုရင်တရားတယ်လို့ပဲဖတ်ယူပါလားအခုမှယူနေကြရလဲအဲ့ဒီတိုင်းပဲဗျာနော်အဲကိုဘက်ကဆိုရင်တရားကိုဘက်ကမဟုတ်တာသူများဘက်ကဆိုရင်မတရားဟောအဲ့လိုဖြစ်သွားတာကနော်အဲ့သူများဘက်ကဖြစ်တိုင်းမတရားတာလည်းဟုတ်ချင်မှာဟုတ်ပဲကိုယ့်ဘက်ကဖြစ်တိုင်းလည်းတရားတာဟုတ်ချင်မှာဟုတ်ပဲဟုတ်တော့တရားနဲ့မတရားကဘယ်နဲ့မပတ်သက်ဘူးမှန်ပါဗျာဘယ်နဲ့မပတ်သက်တာဆိုတော့ဘယ်နဲ့မပတ်သက်ဘူးဆိုရင်ဘယ်လိုလုပ်ခွဲရမှာလို့မှန်ပါဗျာတရားနဲ့တရားဘယ်လိုလုပ်ခွဲရမှာလို့ဟုတ်တော့ကျွတ်တို့ကဒါလည်းခွဲပြထားခဲ့တယ်ဗျမှန်ပါဗျာခွဲပြထားခဲ့တာကိုကျွတ်တို့ဘုရားဘာသာတွေကတစ်ချက်သာမကြည့်ဘူးဗျာနော်အဲခွဲပြထားခဲ့တဲ့အချက်ကဘယ်လိုလုပ်စိတော့လက္ခဏာလို့ပြောပါတော့နော်လက္ခဏာဆိုတာခင်ဗျားတို့ကြားဘူးနေကြပါလေဘာတူဆိုလို့လို့နော်အဲကျွတ်တို့မိတို့ဆိုရင်သာတလုံးမှမတတ်ပါဘူးမလီတို့ကဆိုရင်တော့လက္ခဏာတော့တခါတည်းထောက်ထားလိုက်တာပြောပါနေတော့ကြာတော့ကျွတ်တို့ကခလုတ်ကလေးတိုက်တယ်ဆိုရင်တော့အနတ္တအဲဒီလိုကြီးလိုက်တယ်ကြာတော့အဲကျွတ်တို့တခုလေးအဲတခါတည်းတဲ့မှတ်ထားရတယ်ပြီးတော့သိမ့်ဆောင်တာတန်အိဋ္ဌာပါအိဋ္ဌာရောက်လိုက်အနတ္တရောက်လိုက်ဒုက္ခတော့ပြောဦးကြလားအဲအဲ့လိုမျိုးလို့သူတို့ပြောတယ်ဆိုတော့ဒါသူတို့လက္ခဏာသင်ထားလို့ပဲကနော်မှန်ပါဗျာတကယ်တမ်းကတော့အိဋ္ဌာရယ်ဒုက္ခရယ်အနတ္တရယ်လို့ဆိုတဲ့လက္ခဏာ၃ရပ်ကိုပြဟောခဲ့တာကြာနော်အဲပြဟောခဲ့တာဘာရဲ့လက္ခဏာတော့မသိဘူးဗျာ
်ကျွန်တော်ဥရဘာသာတွေမကြည့်ရဘူးဘာရဲ့လက္ခဏာတော့အနေစာလက္ခဏာဆိုတာလက္ခဏာဆိုတာကတရားပီတိမှာမဟုတ်တာကျွန်တော်ဗျာလက္ခဏာဆိုတာကအတွေ့အကြံပဲဟုတ်လို့လားချိန်ရှားလာတဲ့ဟာကိုလက္ခဏာခေါ်တာပေါ့နော်ဥပမာဒီကွေးကကောင်းတဲ့လက္ခဏာရှိတယ်ဟေးဒီနွားကတော့ကောင်းတဲ့လက္ခဏာရှိတယ်ဟေးဒါလက္ခဏာဆိုတာနွားမှာဗာလက္ခဏာရှိရလဲကွေးမှာဗာလက္ခဏာရှိရလဲဟုတ်လို့လားနော်ကွေးရဲ့အတွင်ပတ္တာဟန်ပါဟုတ်လားနွားရဲ့အတွင်ပတ္တာဟန်ပါဟုတ်လားနွားကလက်လက်ဆက်ဆက်တခါတည်းစားတယ်ပေါက်တယ်ဟုတ်လို့လားနော်အဲ့လိုနေတဲ့တိုင်းနဲ့ဆိုလို့ရှိရင်ဒီနွားကကောင်းတဲ့လက္ခဏာရှိတယ်ကွေးလည်းပဲအဲ့ဒီတိုင်းပဲတခါတည်းအကားလာပါအောင်အိတ်နေရဆိုတော့ဗျာအိတ်ရင်တော့မှပဲကားကားကြီးတခါလဲသူ့လိုက်ပြီးအိတ်နေဆိုတော့အာဒီကွေးကတော့တိတ်ဟာမဲ့ပုံရှိပါဘူးပေါ့နော်တကယ်ကွေးကကောင်းတဲ့ကွေးကဘယ်လိုဖြစ်တယ်လို့ဆိုတော့လက်ကလေးတစ်ဖက်ရှေ့ပြစ်ပြီးတော့သူ့တုတ်တီးကိုသူ့လက်တစ်ဖက်ပေါ်မှာတင်ပြီးတော့သူကနေဒီလိုအိတ်နေတာပေါ့နော်အဲ့တော့လို့ကြာကြာနေတယ်လို့ပဲပြောပါပေါ့ဗျာနော်အဲ့လိုဆိုတော့ဒီကွေးကကောင်းတဲ့လက္ခဏာရှိတယ်哦ဒီမှာအမှန်တော့လက္ခဏာကိုပြောတဲ့အခါမှာတော့အမွေးအယောင်လေးအမွေးအတူရှည်လေးနရွက်အတူရှည်လေးပေါ့ဗျာအဲ့လိုတွေနဲ့လည်းပဲတော့သူတို့ရဲ့သတ်မှတ်မိရသတ်မှတ်မိကြောင်းတဲ့တော့လက္ခဏာဆိုပြီးပြောနေကြတာလေးရောရှိတာပေါ့နော်ကျွတ်တို့ငယ်ငယ်တော့ခွေးတော်ကိုကျွတ်တို့တွေ့တယ်ဆိုလို့ရှိရင်ခွေးရဲ့နှုတ်သီးအောက်မှာအမွေးပေါက်နေရှိတယ်ပေါ့ဗျာအဲ့ဒီအမွေးလည်းတကယ်နဲ့ပေါက်တဲ့ခွေးလည်းရှိတယ်နှစ်ပယ်ပေါက်တဲ့ခွေးလည်းရှိတယ်သုံးပယ်ပေါက်တဲ့ခွေးလည်းရှိတယ်လေးပယ်ပေါက်တဲ့ခွေးလည်းရှိတယ်ပေါ့ဗျာနော်အဲ့လေးပင်နဲ့ပူပေါက်တဲ့ခွေးတော့ကျွတ်တို့ပြမတွေ့ဘူးပေါ့ကျွတ်တို့ကလည်းပဲအဲခွေးရဲ့လက္ခဏာကဒီအမွေးပဲလို့ဆိုပြီးတော့တတ်နေကြပါသေးတယ်ဒီအမွေးကြီးရတာခက်လည်းမခက်ဘူးဗျာဝေးရှည်ကြီးပေါက်ခဲ့တာအဲ့လိုဆိုတော့ခွေးကြီးလိုက်လို့ရှိရင်မဲလေးပင်ပေါက်တဲ့ခွေးလည်းတွေ့ရတယ်သုံးပင်ပေါက်တဲ့ခွေးလည်းတွေ့ရတယ်အဲတပင်တကားတယ်တပင်ဆိုလို့ရှိရင်တပင်နဲ့ရှိရခွေးတော့အိတ်နေပါပဲပေါ့လက္ခဏာလိုပဲပေါ့နော်အန်တပင်ကြားတယ်ဟောတပင်ပေါက်တယ်ခွေးကတော့ကြားလို့ခါတယ်လုံးကြတက်ကြွပြီးနေတယ်ပေါ့ဗျာနော်အဲသုံးပင်ခွေးလို့ဆိုသုံးပင်ကတော့ရိုးရိုးခွေးပဲပေါ့နော်အဲလေးပင်ကြားတော့ခွေးတစ်ခုဘူးလေခါတယ်အဲလိုမျိုးလိုပြောတယ်ကနော်တကယ်လေးပင်ပေါက်တဲ့ခွေးရဲ့တစ်ခုဖြစ်လာဆိုတော့လည်းဒီလိုဟောစဟာပြီးမတွေ့ပြီးပါဦးနော်အဲလိုရဲ့အဲနပင်ပေါက်တဲ့ခွေးရဲ့လည်းတကယ်ကောင်းရလားလို့ခါတယ်ဒီလိုသိမသိပါဘူးဒါဟုတ်နော်တပင်နဲ့ပါတဲ့ခွေးတန်းလည်းပဲတကယ်ပဲဒါအမြဲအိတ်နေတဲ့ခွေးရဲ့လို့ဒီလိုသိမသိပါဘူးပြန်တော့အဲဒါပဲလို့လည်းပဲလက္ခဏာအိတ်အချက်ကလေးပြလာဆိုတော့ဒါလေးတော့ဒီလိုကြည့်တယ်လေးသာရှိတာပေါ့ဗျာတော့အဲလိုပေါ့လေကိုကနေခွေးတော်ကိုကိုယ့်အိမ်ကိုခွေးကလေးတစ်ကောင်ကိုတည်ရတော့မယ်ယူရတော့မယ်ဆိုရင်အဲ့ဒီအပင်ကိုတော့ကြည့်တယ်ဗျာကြည့်ပြီးကြလားအဲ့လိုလေးပဲဆိုလို့ချင်တာဒီခွေးဒီလိုပြပါဦးရှောင်းတာပေါ့ရတာအခွေးတစ်ခုဖြစ်နေရယ်ခဲကိုလည်းပေါ့နော်အဲ့လိုဆိုတော့တပင်ခွေးလည်းအဲ့ဒီလိုခွေးပါဒီခွေးလည်းလကားပါပဲတော့နော်အဲ့တော့ခွေးရိုးတဲ့ကြားခွေးရဲ့အဲ့ဒီခွေးနှစ်ခုကတော့ခွေးရိုးဆိုလည်းဟောင်းတော့ဟောင်းပါပဲပေါ့နော်အဲကြားခွေးဆိုတော့ကြားတော့ကြိုက်ပါပေါ့နော်အဲ့အဲ့လိုမျိုးလို့တို့ကြည့်ကြည့်ပြီးတော့တော့ပါယူရလေးသာရှိပါတယ်ငယ်တော့ပါပေါ့နော်ဒါလည်းများများလေးယူတာမဟုတ်ပါဘူးအဲ့ယူရဆိုရင်အဲ့လိုကြည့်ပြီးယူရမယ်ဆိုတော့တို့သိနေရတယ်ပေါ့လက္ခဏာဆိုတာအဲတို့အခုကြည့်ကြတော့လက္ခဏာဆိုတာလည်းမှားနေတာလောကထဲမှာဖြစ်နေတဲ့အရေးအကြောင်းတွေကိုကြည့်ရအောင်လက္ခဏာကြည့်တာလို့ဒီလိုမျိုးလို့လုပ်တယ်ပေါ့ဗျာနော်အဲလို့မတို့ဘုရားရဲ့လက္ခဏာကအဲ့လိုမဟုတ်ပါဘူးဟာပေါ့မတို့ဘုရားရဲ့လက္ခဏာလောကထဲပြောပါဘူးလို့မတို့ဘုရားမှာလက္ခဏာတော်ကြီး80လက္ခဏာတော်ငယ်32ပါးပြောတယ်အဲ့ဒီလက္ခဏာတွေကလောကထဲရှိတာမဟုတ်ဘူးဘုရားတို့တွားဘယ်လိုနေလဲဟုတ်တော့သဘင်ကဘယ်လိုနေလဲအဲ့လေမျိုးလုံးကဘယ်လိုနေတယ်၊ငခန့်ကဘယ်လိုနေတယ်အဆရှိရဲ့အဲ့ဒါတွေကလက္ခဏာတွေဟာပေါ့အဲတကယ်ကြတော့လောကရဲ့အရေးကြောင်းကလက္ခဏာမဟုတ်ဘူးပေါ့လက္ခဏာဆိုတာနဲ့လက်ရဲ့အရေးကြောင်းကိုကြည့်ရတာတော့အခုခေတ်ကတော့လက္ခဏာဆိုတာလက်ရဲ့အရေးကြောင်းရဲ့ဖတ်ချက်လို့ပြောမှာပေါ့တော့ဟုတ်ဘူးလို့တကယ်တမ်းကတော့ရှင်းခါကတော့လက္ခဏာကြည့်တာဒီလိုကြည့်တာမဟုတ်ဘူးဘောနော်လူတစ်ကောင်လုံးရဲ့အနေအထားမှာဝေးလာပြီးပြီဆိုရင်ဝေးလာတဲ့ခိုက်ဆိုင်ကဘယ်လိုကြည့်ရလဲရုပ်ပြားလည်းပဲဒိဋ္ဌနာလည်းသူကဘယက်သားဆိုတဲ့အခါကျသူ့လည်းပြင်းရဲ့ရှင်တဲ့ဘေးနားမှာဝိုင်းတယောက်ရှိပါမဟုတ်လားအဲရှိတဲ့အခါကျတော့အာဒီကလေးကဘာဖြစ်ပါလဲဆိုတာမျိုးပေါ့ဗျာလက္ခဏာဖတ်ကြတာပေါ့ဗျာလက္ခဏာဖတ်ကြတာသာသာသာပဲဖြစ်ပါဟောဘူးဒါများကိုဖြစ်ပါအဲဒီလိုမျိုးလို့ဟုတ်ကြတာပေါ့ဗျာတော့ဒါကတော့ဒီကလေးလေးရဲ့သူပြန်အနေထားလေးကိုကြည့်ပြီးသလား
သူတို့လည်းအချင်းချင်းပြေးကြတာပဲဖြစ်ပါပါအပြတော့ပါတော့လည်းပါပြည့်လေတော့အမှန်တော့ပါတာလဲကြားပါပါပါလေကနော်ဘယ်လိုပေါ်ဒါသူတို့ဘယ်လိုပေါ်အဲချင်းချင်းဒီချင်းကြီးဘယ်တော့ဖြူလဲပါလို့ပြည့်ခကြတော့ဗျာဟုတ်အဥပ္ပိုလ်ကိုရှင်ပြန်ပြည့်ခကြတော့ရင်းဖြစ်ပြည့်တရားကြရင်ဖြူပါပါဗျာလို့ပြောရဆိုတော့အာပင်ကြီးခင်ဗျာဒီလိုတော့မလုပ်နဲ့လို့သူတို့ပင်ကြီးအချင်းချင်းပြောတာပေါ့လေသောကြကြကြတော့တို့ပြည့်တရားကုန်နေမယ်နှစ်တရားကြီးမဖြူဘဲလို့လဲပေါ့တော့ဒါနဲ့အဲ့ဒီကွယ်ပြောတယ်တဲ့ဘယ်လိုပြောလို့ဆိုတော့ဗျာနှစ်တရားကြတော့မယ်ဒီချင်းချင်းရှိတော့ဘူးကွာလေအဲ့ဒီပင်ရင်ရှိတော့ဘူးခင်ဗျာမလိုလည်းရှိတော့ဘူးလို့ပြောဆိုရတာတော့အဲ့လိုပေါ့ဗျာတော့အခုကတော့ကလေးလေးကနေပြောရဲဆိုတော့ကြီးတဲ့ချိန်များအများကြီးရှိနေတာပဲဗျာတော့အဲ့တော့ကိုယ်ပဲရောက်နေတယ်မသိဘူးတော့ဒီရှင်ပြန်လည်းပဲရောက်နေတယ်မသိဘူးဒီကလေးလည်းပဲရောက်နေတယ်မသိဘူးလို့ဆိုတော့သူရဲ့ကြံပြစ်ပါတော့ဟောဟောကြည့်လာလားဟောတော့ဟောလို့ပါတော့ကျိန်လောက်တဲ့အခြေအနေရှိတဲ့ဟာကဟောပြီးဒါပဲဒါသေးတော့အခုတို့ထူရပါပေါ့ကျိန်လောက်တဲ့အခြေအနေရှိတဲ့တကားကိုပြောပြီးလို့ရှိရင်တော့ထူချပါပေါ့ဗျာအဲ့လိုပါပဲဗျာတကယ်တော့လက္ခဏာဆိုတာတကယ်တော့သူရဲ့ဖြစ်ခြင်းလက္ခဏာလေးရှိရပါပေါ့နော်အဖြစ်ခြင်းလက္ခဏာလေးရှိရပါဆိုတော့ဟုတ်ပြီခုမတရားကိုပြောတော့မယ်ခင်ဗျာနော်တမတရားကလက္ခဏာရှိတယ်မတရားကအနိစ္စလက္ခဏာရှိတယ်ဟောဒီလိုပြောပြီးမတရားကအနိစ္စလက္ခဏာရှိတာဖြစ်မဲ့လားဆိုတော့မတရားကဒုက္ခလက္ခဏာလည်းရှိတယ်ဟောမတရားကအနိစ္စတဲ့ဒုက္ခလက္ခဏာလည်းရှိရပါလားဆိုမတရားကအနတ္တလက္ခဏာလည်းရှိတယ်ဟောဒီလိုပြောတာကအဲ့လိုဆိုတော့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဆိုတာရပြီးကြဖို့လိုတာပေါ့နော်အဲ့ဒီကြဖို့လိုရင်လည်းအနိစ္စလက္ခဏာလည်းပဲအနဲ့တိဘူးဗျာအဒီကနေ့ခေတ္တလူလေးတွေမတိရဘူးမတိဘူးလို့ပြောတာမဟုတ်ဘူးဗျာနော်ကိုရှေ့နှစ်2000ဒီပါလောက်ကရေးထားခဲ့တဲ့စာရင်းပါကိုအနိစ္စလက္ခဏာကိုတိဘူးဗျာနော်အဲ့ဇာတ်ရက်မှာဒီကြားရေးထားခဲ့တာဟုတ်တော့အဘာဝတော့အနိစ္စကိုခဲ့တာပါဗျာအနိစ္စဆိုတာဟုတ်တယ်ဟာဖြစ်တော့ဖြစ်တယ်အဘာဝတော့ဖြစ်ပြီးတော့မရှိဘူးပေါ့ဖြစ်ပြီးတော့မရှိတာဟာအနိစ္စလို့ပြောတာလို့အနိစ္စလက္ခဏာရဲ့အနက်ကဟုတ်တယ်ဟာအဘာဝတော့ပဲဟုတ်တယ်ဟာအဘာဝတော့ဖြစ်ပြီးမရှိတာဟာအနိစ္စပဲပေါ့ကျောင်းစင်တော့ဖြစ်ပြီးပြက်တာဟာအနိစ္စပဲဟောအဲ့လိုပြောတာလားနော်ဖြစ်ပြီးပြက်တယ်လို့ဆိုတဲ့အခါကျတော့ဖြစ်ပြက်ရပါမရှိမရှိတော့ဘူးလေ။အဲ့တော့အဲ့ဒါဘသူရဲ့လက္ခဏာတော့မေးရဲ။အဲသူတို့ကဖွင့်တာလည်းပဲကျုံ့ဏ်တဘာဝတရားတွေရဲ့လက္ခဏာဖွင့်တာဗျ။အနိစ္စလို့ပေါ့ဗျာတော့။အဲကျုံ့ဏ်တဘာဝတရားတွေကအနိစ္စဖြစ်တယ်။ကျုပ်တို့ကကျုံ့ဏ်တဘာဝတရားတွေကိုအနိစ္စဖြစ်တယ်လည်းမပြောဘူးအနိစ္စဖြစ်တယ်လည်းမပြောဘူးဒုက္ခဖြစ်တယ်လည်းမပြောဘူးဒုက္ခဖြစ်တယ်လည်းမပြောဘူးဒုက္ခမဖြစ်တာဒုက္ခပေါ့ဗျာတော့။အနတ္တဖြစ်တယ်လည်းမပြောဘူးအဲ့အနတ္တမဖြစ်တာတော့အနတ္တမဖြစ်တဲ့ဟာတော့အတ္တပေါ့နော်အတ္တဖြစ်တယ်လို့ပြောဒီယုတ်တဲ့တဘာဝတွေဟာအတ္တလို့လည်းပြောအနတ္တလို့လည်းပြောအိဋ္ဌလို့လည်းပြောအနိစ္စလို့လည်းပြောဒုက္ခလို့လည်းပြောဒုက္ခလို့လည်းပြောဗျာဘာလက္ခဏာမှကိုတင်းမပြဘူးဗျာတော့သူ့အလုပ်လည်းမဟုတ်ဘူးဗျာတော့ယုတ်တဲ့ဏနေရတော့သူ့ဘာသူယုတ်တဲ့ဏနေဖြစ်ပြနေတာပဲဗျာတော့ယုတ်တဲ့ဏနေရလူဝဲလုပ်တဲ့ဟာမှမဟုတ်ပဲဟုတ်တော့လူပါပြည့်ပြည့်နေတာပဲရှိတယ်တော့အဲလိုဆိုတဲ့အခါကျလူလုံးပြည့်ပြီမဟုတ်ဘူးပေါ့ဗျာတော့သူကတဘာဝပြည့်ပြီပဲဗျာတော့အဲလူကလုံးလို့ဖြစ်တာမဟုတ်ဘူးယုတ်ကလည်းလူကလုံးလို့ဖြစ်တာမဟုတ်ဘူးနာလည်းပေါ့ဗျာသူတို့လည်းမှနှလုံးသားပါတယ်တော့ဒီနှလုံးသားကအခန်း၄ခန်းပါတယ်ပြောတယ်တော့ဒီခန်း၄ခန်းပါအောင်ရုပ်စုလုံးလို့ကတော့လူကမှဒီကောင်ရုပ်စုကအဆုတ်ရှိတယ်တော့ဒီအဆုတ်ကလည်းပဲတစ်ခါလေ၄တွေကိုတစ်ခါလေသွေးတွေသူတွေရောက်လာတဲ့သွေးတွေအဲကိုလေထဲကပါတဲ့အောက်ဆီဂျင်ဓာတ်တွေကိုသွေးရဲ့ထည့်ပေးတယ်။သွေးရနေပြီးတော့အဲ့ဒီထဲထဲကမှထုတ်လိုက်တဲ့ဒီကာဗွေတဲ့အောက်ဆိုင်တွေကိုပေါ့ဗျာ။အဆုတ်ကနေပြီးတော့ပြန်ထုတ်ပြစ်လိုက်ပေးတယ်ဗျာတော့။အဲ့လိုမျိုးလို့ပြန်ထုတ်ပြစ်ပေးအောင်ရယ်ပြန်သွေးလိုက်တဲ့ဟာတွေကပါလာတဲ့ဟာကိုဒါလူတွေကိုအသုံးချဖို့အတွက်သွေးရဲ့ထည့်ပေးရတယ်။အဆုတ်ကလုံးပြီပဲဒီအဆုတ်ဘယ်သူလုံးနိုင်လို့လဲတော့။အဲ့တော့ဒါပြောလို့ဆိုရင်တော့ဒီအဆောက်ကလည်းရုပ်ပစ္စည်းပဲနှလုံးကလည်းရုပ်ပစ္စည်းပဲအသက်ကလည်းရုပ်ပစ္စည်းပဲဥဒိင်းနဲ့ဥပါရီအကုန်လုံးကလည်းတူတူရုပ်ပစ္စည်းတွေကသဘာဝပစ္စည်းတွေပါဗျာနော်အဲ့တော့ဥပစ္စည်းတွေကလူလုံးပစ္စည်းမဟုတ်ဘူး
ဟုတ်တော့အဲ့လိုလုပ်ပြီးဒီမဟုတ်ဘူးလို့ဆိုတဲ့ခါကျတော့ဒါတွေကိုကျွတ်ရနေပြီးတော့အနိစ္စလိုလိုပြောအနိစ္စလိုလိုပြောဟုတ်တော့ဒုက္ခလိုလိုပြောဒုက္ခလိုလိုပြောအနတ္တလိုလိုပြောအတ္တလိုလိုပြောပြန်နော်ဟုတ်ဆိုသူတော်ဟာဖြစ်နေတဲ့ဟာတွေပြောရဲဘယ်ဆုံးတိုင်ပါတော့ဥပါကြောင့်ခဲတွေအတန်ခဲတွေဟုတ်တော့ပါနော်အဲရွှေတွေကြီးတွေအကုန်လုံးကိုကျွတ်ရနေပြီးတော့ဒါအနိစ္စဖြစ်သလားအနိစ္စဖြစ်သလားဒုက္ခဖြစ်သလားဒုက္ခဖြစ်သလားနဲ့ဘာမှကျွတ်ရနေပြီးတော့အဲ့ကြည့်သိနေဖို့မလိုဘူးဟုတ်လားကျွတ်တော့တယ်လေရင်းပါဦးသူကသူနေနေတာပဲကိုကသိပြီးသုံးလို့တာမတော့ဘာမှဖြစ်ဘူးတော့အဲ့လိုမျိုးလို့ဆိုတဲ့အခါကျတော့သဘာဝပစ္စည်းတွေကိုအနိစ္စတို့ဒုက္ခတို့အနတ္တတို့လက္ခဏာတွေသူပြောဘူးသူပြောပါတော့ဝိပါဝပစ္စည်းဆိုတဲ့လူပြည့်ပစ္စည်းပေါ့ဗျာလူကနေလှုပ်လိုက်လို့မဟုတ်တာဖြစ်သွားတဲ့အချိန်မှာဒါဖောက်ပြန်သွားပြီလို့ပြောရမှာပါတော့အဲ့လိုဖောက်ပြန်သွားတဲ့ဟာကတော့ဖြစ်အနိစ္စဖြစ်သလားအဲဒိဋ္ဌဖြစ်သလားအဲဒုက္ခဖြစ်သလားဒုက္ခဖြစ်သလားအဲအတ္တဖြစ်သလားအတ္တဖြစ်သလားသူလက္ခဏာတည်ပြတယ်ဗျတည်ပြမှလက္ခဏာရှိလိုက်တဲ့အခါကျတော့ဟာအနိစ္စဆိုရင်အပြည့်ပစ္စည်းကြီးဟာပေါ့နော်ဟောဒီဟာလုံးလိုက်တာဆိုရင်တော့ပြည့်စည်တာဖြစ်မှာအဲဒုက္ခဆိုလို့ရှိရင်ကတော့ဟာဒါထိုးရတဲ့ပစ္စည်းကြီးဟာဒါလုံးလိုက်ကောင်းတာဖြစ်ဘူးထိုးရတာဖြစ်ပါအတ္တဆိုရင်အဲ့ဒါလုံးလိုက်လို့တော့ကိုယ်ကိုမဖြစ်ဘူးပြပေါ့တကယ်တော့ကိုယ်ကိုမဟုတ်တာဖြစ်ပါကိုယ်ကိုမဟုတ်တာဖြစ်တာကိုအတ္တလို့ပြောပြီပေါ့နော်ကိုယ်ကိုဖြစ်တာကြတော့ကိုယ်လုံးတယ်ဆိုတာကိုယ်တိုးတက်လာဖို့လုပ်တာပေါ့လားကိုယ်ဒီမိတ်တက်စားလိုက်တယ်ဆိုဒီမိတ်တက်စားလိုက်တဲ့အတွက်ကိုယ်တိုးတက်လာဖို့ပေါ့လားအဲ့အဲ့လိုမျိုးလို့ဆိုတော့ကိုယ်လုံးတာကိုယ်တိုးတက်ဖို့အတွက်လုပ်တာကိုယ်လုံးတာကိုယ်ဆုံးရဖို့အတွက်ဖြစ်တော့ကိုယ်မဖြစ်ဘူးပေါ့လားဟောအဲ့လိုဖြစ်တဲ့အတွက်ဩဒီပတရားရာကတော့ဒိဋ္ဌဖြစ်တယ်ဗျဒုက္ခဖြစ်တယ်ဗျအတ္တဖြစ်တယ်ဗျလည်းဟောပြနေပြီးတော့ဒါလက္ခဏာပြောခဲ့တာကြာเนาะအာဟိုကြီးလွယ်ပြီးနေပြုတ်ဆိုပြောချင်ပြရှိခဲ့ကြာเนาะဟောဆိုဒေရဝါဒကတတရားတွေကိုအနိစ္စဒုက္ခအတ္တတင်တယ်လို့သူသိဘူးဗျာသူတို့ကယုံတယ်နေကိုအနိစ္စဒုက္ခအတ္တတင်ရတာလို့သိရပေါ့လားဗျာပြောပါစေတော့ကျွတ်တို့မကောင်းတဲ့ကံတွေလုံးဒါတွေအနိစ္စဒုက္ခအတ္တတင်နေတယ်ကောင်းတဲ့ကံတွေလို့ဒါတွေအနိစ္စဒုက္ခအနတ္တတင်းမနေနဲ့ဟုတ်တော့ပါနော်သူကကောင်းတာတွေမကောင်းတာတွေလည်းမသိဘူးလေညာဘောလို့ဆိုတော့အကုန်လုံးကယုတ်ဒီနံနေရာနေဖြစ်နေတဲ့ဟာတွေပဲကောင်းတာဆိုတော့လေတကယ်ဟုတ်ဟာမဟုတ်ပါဘူးမကောင်းတာဆိုတော့လေဟုတ်ဟာမဟုတ်ပါဘူးပေါ့ဗျာသူကအဲ့လိုမျိုးလို့တန်ကိုချိန်ဖြတ်လိုက်တာတမန်တန်ကိုချိန်ဖြတ်လိုက်တဲ့အခါကျတော့ဒီကလက္ခဏာလည်းမရှိအောင်လေတမန်ပါဘောမရှိရတော့သူတို့ဘာတင်တုံးလို့ဆိုတဲ့အခါကျယုတ်တံကိုသွားတယ်ဟောရတော့အယုတ်တံသွားတယ်ပြီလို့ဆိုတဲ့ခါကျအဲ့ဒီအနိစ္စဒုက္ခအနတ္တရဲ့လက္ခဏာရဲ့အနဲ့လည်းမသိဘူးဗျာဟုတ်လားအဲ့ဒီအနဲ့သိဥဒ္ဒောတော်မှလည်းပဲအဲ့ဒီသူတို့တင်တဲ့ဟာကတင်တာမှားနေတဲ့ခါကျတော့အဲ့ဒီဟာလေးမှာအဲ့ဒီလက္ခဏာရှိလို့လားလို့ဆိုလို့ကြည့်ရမှာမဟုတ်လားဗျာဟောအဲ့ဒါလည်းပဲမသိဘူးဗျာမသိတဲ့အတွက်အနိစ္စဒုက္ခအနတ္တဆိုတာဟာကံနေဘူးတင်တာလို့ဆိုတာကိုကျွတ်တို့ဗျာလည်းမဟုတ်ခဲ့ဘူးလို့ဟောသူတော့မှတ်နေတာဗျာတကယ်ကြတော့ကျွတ်တို့ဗျာလည်းဟုတ်တယ်အာကုလကံဟောအနိစ္စလို့မျိုးသူတည်းမှတ်ရှုကြအဲအာကုလကံကိုဒုက္ခလို့မျိုးရှုကြအာကုလကံကိုအနတ္တလို့ရှုကြလို့သာဘယ်မှာမပြောခဲ့ဟုတ်တော့တခါကာမကုတို့ကံယူပကုတို့ကံအိပကုတို့ကံအာကုလကံနေရတာအနိစ္စဒုက္ခအနတ္တလို့ရှုရမယ်အဲ့ဖြစ်တယ်ကာမယူပအိပကုတို့ကံတွေကြရင်တော့မင်းတို့ဒါလည်းမိစ္ဆာလို့ရှုကြ။အဲဒုက္ခလို့ရှုကြ။ချမ်းသာတယ်ပေါ့ဗျာ။အဲအတ္တလို့ရှုကြ။မင်းတို့ကြီးပွားမှာပေါ့ဗျာ။တော့မင်းတို့ဖြစ်ထွက်ပါလို့။ဒါလည်းတဲ့ဆိုဗျာမပြောခဲ့ဘူးဗျာ။တော့မပြောခဲ့တော့ဟောဒီကံနေတဲ့ဆက်လျုံလို့လက္ခဏာလို့မသိဘူးဗျာ။တော့အဲဒီကံနေတဲ့ဆက်လျုံလို့မသိဘဲတော့ဘယ်နဲ့ကြောင်းဒီကံကြီးရဲ့လက္ခဏာဖြစ်တယ်လို့အဲခွေးကြီးကပြောရတာတော့ဟောကျုပ်ဝိပြန်ရှိတာပေါ့နော်။တကယ်ကြည့်နေရှာရှာများဟောခဲ့ချက်ကဟောဒီလက္ခဏာတွေဟာဒုက္ခရဲ့လက္ခဏာတွေဗျဒုက္ခသစ္စာရဲ့လက္ခဏာတွေပေါ့ဗျာနော်ဒုက္ခသစ္စာဆိုတာဘယ်ရနေဖြစ်တာတော့မေးလို့ရှိရဲ့ဟောကိလေသာတွေရနေဖြစ်တာမဟုတ်လားဗျာကိလေသာတွေရနေဖြစ်ပြီးလို့ဆိုတော့ဒုက္ခသစ္စာပဲဖြစ်ဖြစ်ဒုက္ခတွေတာရဲ့အကျိုးဝိဘက်တွေပေါ့ဗျာနော်တာနေရဲ့ဖြစ်ဖြစ်ကံရဲ့အကျိုးဝိဘက်တွေပဲဖြစ်ဖြစ်ဒါရီကပြောလို့ဆိုတော့ဒုက္ခသစ္စာတွေပဲဗျာနော်အဲဒုက္ခသစ္စာတွေပဲလို့ဆိုတဲ့ခါကျအဲဒုက္ခသစ္စာတွေကကံနေနဲ့ကံရဲ့အကျိုးဝိပက်တွေလို့ဆိုတဲ့ခါကျအဲဒါတွေကိုအိဋ္ဌဒုက္ခအတ္တအမြင်ခိုင်းတာဗျာနော်ဘာဖြစ်လို့လဲဆိုတော့
ကျေတူဗျာတရားလည်းများများမဟုတ်ရသေးဘူးတပည့်သက်ကြဟောတပည့်သက်ကြဟောပြီးတော့ဒေခါရတော့ရှိတဲ့အခါကျတော့အကုန်လုံးတပည့်သက်ကြတော့ရေကိုတိသွားကြပြီလို့ဆိုတဲ့အခါကျတော့အာဒုက္ခသစ္စာဆိုတာဒုက္ခပဲဟာပြောတာဖြစ်တယ်အဲသမုဒယသစ္စာဆိုတာဘယ်ဟာပြောတာဖြစ်တယ်ဘယ်ကသစ္စာဆိုတာဘယ်ဟာပြောတာဖြစ်တယ်ဒုဘွားကဘယ်ကသစ္စာဘွားကဘာဖြစ်တယ်အဲ့လိုစိတော့ဒုဘယ်ကသစ္စာဘွားနိုင်အောင်လုပ်စေနော်ဒုက္ခသစ္စာကိုတို့ကဒုက္ခသစ္စာဆိုတာပိုက်ခြားသိရပဲအရာလုံးကိုလည်းပဲဒီဓမ္မစကားဘုရားတရားတုတ်တာမှာဟောတာပေါ့ဗျာဟောတာဆိုတော့ပိုက်ခြားသိရပါပိုက်ခြားသိဖို့အတွက်ဆိုတာဒီနေ့နေပြထားရင်လည်းဘယ်လိုလုပ်ပိုက်ခြားသိပါတော့ရှုမှတ်မှပိုက်ခြားသိပါပိုက်ခြားသိပါပေါ့နော်ရှုမှတ်တယ်ဆိုတာကဲဘယ်လိုလုပ်ရှုမှတ်ပါလဲဟုတ်တော့အဲနောက်တစ်တုတ်ဖြစ်တယ်အနတ္တလက္ခဏာတုတ်တာကိုဟောတယ်ဆိုတော့ဒုက္ခသစ္စာကိုရှုမှတ်ဖို့ဟောတာဟုတ်ဟုတ်ပြောရတာပါဘုရားဒုက္ခသစ္စာကိုရှင်းပြလို့ရှင်းမှာပါတော့အနိစ္စလက္ခဏာရှိတယ်ဒုက္ခလက္ခဏာရှိတယ်အနတ္တလက္ခဏာရှိတယ်လို့ဒီသုံးမျိုးတစ်မျိုးမျိုးနဲ့ရှင်းပါတော့အဲသုံးမျိုးလို့ရှင်းတယ်လေတစ်မျိုးပေါက်လဲနှစ်မျိုးလုံးလဲနောက်နှစ်မျိုးလဲပေါက်တာပါပဲဗျာနော်အဲအဲ့လိုဆိုတော့အဲ့လိုမျိုးများအနိစ္စမြင်မြင်ဒုက္ခမြင်မြင်အနတ္တမြင်မြင်အနိစ္စရောဒုက္ခရောအနတ္တရောအလုံးလို့မြင်တာပေါ့ဗျာအဲ့လိုမြင်ပြီးလို့ဆိုလို့ရှင်တော့ဩဒီဒုက္ခသစ္စာကြီးဟာဝိဘက်ကတော့ဝိဘက်တရားတွေဟာပေါ့ဗျာတော့ဩဒါတွေဟာတကယ်ကြတော့လူပျက်စီးကြောင်းနေပါလားလူအဖြစ်ကိုမဖြစ်ကြောင်းနေပါလားဟုတ်ကဲ့နော်အဲလူအတွက်တကယ်ကိုပဲဒါဆင်းရဲကြောင်းနေပါလားလို့ဆိုတာကိုသိသွားတဲ့အခါကျတော့ဒီဒုက္ခကိုကြီးွေတော့ဒုက္ခဖြစ်ကြောင်းသဘူရကိုသူပယ်ရောပါမို့လားဟောဒီစာတွေပဲဩအဲ့လိုပယ်လိုက်တဲ့အခါကျမှဟောနိရောဓလို့ဆိုရဲအဲဒုက္ခလွတ်ရာသူပြန်ပေါက်ပြသွားမှာမဟုတ်လားဒါကိုဟောထားရဲ့ဒါနဲ့တဲ့တဲ့ဒီကံနေကိုတဲ့ဟောအနိစ္စဒုက္ခအနတ္တလို့ဆိုတာမျိုးရှုရမယ်လို့ဆိုတာသူတို့မသိဘူးလို့ဆိုတာတော့မလုံလုံးလားဗျာနော်ကဲအချိန်ကတော့ရှိပါပြီဗျာနော်အဲသုံးတိုင်းနဲ့ဆယ်မိနစ်ဖြစ်ပါပြီဗျာနော်ကဲလို့ဆိုတော့ဒီလောက်နေပဲတော်ကြအောင်ဆိုတော့လက်ထပ်ကြပါဒီအကြောင်းအရာလေးကိုဆက်ပြောကြအောင်ဗျာနော်ကဲဒါလေးပဲဝါစာတဲ့အချိန်ပါဆိုတော့၃ချိန်လောက်ဒါလေးခေါ်ပြကြပါဗျာသာ